second. Namza Dikima, yeah, I bashed it with the Piashi, and what other down to the solution of those of the project. Namo Delta Bhagavado Arahado Dhamma Dhammo Delta Namo Delta Bhagavado Arahado Dhamma Dhammo Delta Namo Tassa Bhagavato Arahato Samma Sambuddhassa. Ini di dalam nyalo, ini tentang masa depan shell. Setelah banyak sana, sih tentang kami. Betul ini dia sesal sambil na tahu ya sana. Karena ngapa desa di Biban Bow, itu karena ngapa janggu desa juga bibi bono. Eri karena ne badabi, karena itu bawa, karena kalau ne bejiji, aduh ne bejiji, si ni dah di gua. Champion bida bono, aja mu karena ngapa ne badabi, misal yang aja orang bono, cikgu cime. Pali go cholai me, tongjong cholai ma bono. Nyama bioji me, atei anaga pesoga. Da ubek kanda biola, kanda suraha. Yau kanda ye, nan kanda ye suro, nembioshide. Yau kanda ga deba, nan kanda ga deba. Eri kanda ngaba te ma pawin pite, ubek kanda ha, atei anaga pesoga. Ayenga le. Shike puzalo, now le shine oma be akule, she needs the Kalana Jimesino, Kanaga, Kala Doguba, and then how then Nagale Hode, Peso Bana Hode, Bayonzo Ilan again, Ludia, they a boy was in a Peso Bandoma, no, let she shindan. A good shindan G, a take on a shindan captain. A take on Mashibane, Peso Ban, she's a down, Mashibu. That's when Peso Bama, she not that Nagama, she nine la Nagadina, Shinagadina one, no, we lay down Minjing needed. A champion, a good baby, not that boy, Yaomala. To the Jinaga, Shinagadina, Janda Labo. Doctor Kanda, she de look Yoyin, Yanam Hodibu. Nada kana mian and dog will be in Janda body, Tabima Yanda Bobuha, Turu Kilida Kings in the jungle, but do go a theme of aging rule. Through Jinuradi, Pilata Mari Pina Jada, Jinura milk kissing, Putina the agent, Yana de Ajam duo, Shinagadina, Jan Kide, Mendi Loba Doda Moha Sashi, the Ilida, she may so in no. Now that Kanda she nanda bo. Loba Doda Moha cannot be when another Kanda, Mishido Bully. Do go to the human biobu. The eye at the power, the human biora. Rajidobe Loba Doda Moha Sashi, the Ilida, she ne ome so ye. Nabia Job Kanda, Yak Nandila. Oh, that's a good peso ban. The peso ban bella, I take a lara. The peso banga Naga or not with Pabim. I know Rebecca or Jim as an event. Kala don't mashi it, Peter isn't that Bahida. Josuraga isn't that a dream Malashi, Bahida a pin Malashi. Who Mabe Yoshida Mohobu, a pin Malay Yoshida, or who can now go Jaradua, is that an Done? Bahida Jaro, who can now do a pin Mashida Yao, Bahida, or it goes in a day. Oh, Pija Shingama Bono. Now that Kana be never the Bishin and Boro, to do it, woman to do it, and a cousin was here. I know isn't that at Malaysia, but it had been Malaysia. And you go,
ရုပ်ခန္ဓာဆိုတာကိုယ်မှာပဲရှိတာမဟုတ်ဘူးတဲ့အပြင်မှာလည်းရှိတာပေါ့ဟုတ်တယ်အခုစနေသုံးနေတဲ့ပစ္စည်းမှာဆိုရင်အပြင်မှာရုပ်ခန္ဓာအများကြီးပဲနာမ်ထက်လိုက်မှသရဝါဆိုတာဖြစ်တာကိုနာမ်မထက်ရင်သရဝါမဖြစ်ဘူးလေသရဝါသာမဖြစ်တာရုပ်ကတော့ရှိနေမှာပေါ့တစ်ပင်နဲ့ရုပ်ပဲညီကြီးနဲ့ရုပ်ပဲကိုနေတဲ့ကြောင့်လည်းရုပ်ပဲဒါအပြည့်မှာလေအပြည့်မှာမဟုတ်ဘူးဒါကြောင့်အပြည့်မှာလည်းရှိတယ်အပြည့်မှာလည်းရှိတယ်ဒါကြောင့်ဧဇဒဗိဒပြီးတော့ဩလာရိကဒုက္ခမှာတန်တာရှိတယ်နူးညံ့တာရှိတယ်ဆိုလိုတာကမြင်ရတယ်ကြားတာလည်းရှိတယ်မမြင်ရမကြားတာလည်းရှိတယ်မြင်ရကြားတာကြတော့ဩလာရိကမမြင်နိုင်မကြားနိုင်တာဒုက္ခမှာနူးညံ့တာကိုဒီလိုလည်းမြင်ရပြီးတော့ဟိနပဏိတမြင်မြတ်တာလည်းရှိတယ်ယုံညံ့တာလည်းရှိတယ်ဟိနဆိုယုံညံ့တယ်ပဏိတဆိုမြင်မြတ်တာဥစ္စာတော့ယုတ်ခန္ဓာပဲရှိတယ်ဆင်းရဲပြီးဆိုရင်လူတွေကထင်သေးရုံဒါမှဒီခန္ဓာပဲနော်ချမ်းသာရင်အထင်ကြီးတယ်ညံ့ရင်အထင်သေးခံတယ်တော်ရင်အထင်ကြီးခံတယ်သဘောကောင်းရင်အထင်ကြီးခံတယ်သဘောမကောင်းရင်အထင်သေးခံတယ်ဘာကိုကြည့်ပြီးလူကထင်သေးတာရုပ်ကိုကြည့်ပြီးထင်သေးတာမဟုတ်ပြီးတော့ဒူရင်းတန်တိကေဒူရင်းဆိုဝေးတန်တိကေကအနီးရုပ်ဆိုတာနားမှာလည်းရှိတယ်အဝေးမှာလည်းရှိတယ်ဟုတ်တယ်လေ30ပုံလုံးပဲဗျာရုပ်ကတစ်ခုတည်းတနေရာထဲမှာရှိတာမှမဟုတ်တာအနီးအဝေးတစ်ခုစလုံးရှိတယ်ဒီလိုမျိုးသဘောတရားတွေနှစ်ခုစီရှိတာပေါ့အဲ့ဒီအလုံးစုံသောရုပ်ကိုတပေါင်းနဲ့စုပေါင်းပြီးတော့ချုပ်ပြီးတော့ရုပ်ကိုရူပခန္ဓာလို့ခေါ်တာအပြင်မှာပဲဖြစ်ဖြစ်အပြင်မှာပဲဖြစ်ဖြစ်နေရာတိုင်းမှာရှိတဲ့အရာတွေကိုစုပေါင်းပြီးတော့ရူပခန္ဓာလို့ပြောလိုက်တာပါကိုတယောက်တည်းပိုင်းတာမဟုတ်ဘူးအများပိုင်းတာပြီးတော့နံပါတ်2ဝေဒနာခန္ဓာအတိတ်အနာဂတ်ပိစုပ္ပံဣဇဒဗေဒဩလာရိကသုကမဟိနပဏိတဒုရေတန္တိကေမြန်မာပြန်ကတော့အတိတ်အနာဂတ်ပိစုပ္ပံပြောကြမလို့တော့ဘူးဣဇဒကအတွဲဗေဒကအပြင်ဩလာရိကကကျန်တာသုကမကနူးညံ့တာဟိနကယုံညံ့တာပဏိတကညဉ့်ညံ့တာဒုရေကဝေးမှာရှိတာတန္တိကေကညဉ့်မှာရှိတယ်ခံစားမှုဝေဒနာဆိုတာလည်းပဲအတိတ်မှာလည်းရှိခဲ့ဖို့တယ်နာဂတ်မှာလည်းရှိအောင်ပါပဲပိစုပ္ပံမှာလည်းရှိနေဆဲပဲဒါကြောင့်မကောင်းတာခံစားတာပဲဖြစ်ကောင်းတာခံစားတာပဲဖြစ်အတိတ်ကလည်းခံစားဖို့ပြီအခုလည်းခံစားနေစမ်းနောက်လည်းခံစားအောင်ပါခန္ဓာမရှိဘူးဆိုရင်တော့နိဗ္ဗာန်သွားတာအကောင်းဆုံးပဲလောကထဲမှာရှိတဲ့ပုဂ္ဂိုလ်တွေခန္ဓာကိုကြော်ပြီးသွားလို့မရဘူးခန္ဓာထဲမှာယောခန္ဓာရှိနာမ်ခန္ဓာရှိနာမ်ခန္ဓာမှာခုစပြောပြီးဝေဒနာခန္ဓာအခုမှခံစားဖို့လည်းမထင်နဲ့အတိတ်ကလည်းခံစားခဲ့ပြီလားပဲအခုမှခံစားမှမထင်နဲ့နောက်အနာဂတ်မှာလည်းခံစားရမှာပဲဆိုလိုတိုင်းကောင်းတာပြည့်ဆိုတာပြည့်ဝေဒနာကကောင်းတဲ့ဝေဒနာရှိတယ်ဆိုးတဲ့ဝေဒနာရှိတယ်ပြီးတော့ကောင်းတာဆိုတာကြားမှာရှိတယ်ဥပ္ပခဝေဒနာရှိတာကိုခံနိုင်မရှိဘူးပြောလို့မရဘူးလေမခံနိုင်မအောင်ပြောလို့လည်းမရခန္ဓာရှိရင်ခံရမှာဟုတ်ပြီးတော့ဧဇဒဗေဒအတွင်းလည်းရှိအပြင်မှာလည်းရှိတယ်ဒါကြောင့်ကိုယ်တရားနဲ့ဆင်းရဲတယ်လို့မထင်နဲ့အပြင်မှာဆင်းရဲတဲ့ပုံအများကြီးဒါပေမဲ့လူဆိုတဲ့ပုံကဒိဋ္ဌိကရှိတယ်ဆိုတော့လေအဝိမကြည့်အနာကြည့်တယ်ဒိဋ္ဌိကအဝိမကြည့်အနာပဲကြည့်တယ်ပြီးတော့တဏှာကမမြင်တာမဆွဲဘူးမြင်တာမဆွဲဒါကြောင့်လူတွေသေသွားပြီးဆိုရင်မချစ်တော့ဘူးသေသွားတဲ့လူကိုချစ်တယ်ဆိုတာမရှိပါဘယ်ပုံရောက်နေမှမသိတော့ချစ်တင်အောင်ဆောင်းနေတာတကယ်လို့မြန်တရေပေါ်နဲ့လာကြည့်ပါလားရှင်းနာအောင်မှလည်းမထင်ဒါကြောင့်ခံစားမှုတော့လည်းလိုက်เสียအကြောင်းမရှိဘူးခံစားမှုသဘောဒီအဇန္တအတွင်းမှာလည်းရှိတယ်ဗေဒပြင်မှာလည်းရှိတယ်ဩလာရိကကျန်တာလည်းရှိမယ်ဒုက္ခမှနုညံ့တာလည်းရှိမယ်ဟိနယုံညံ့တာရှိမယ်ပဏိတမြင့်မြတ်တာရှိမယ်ဒုရေဝေးမှာလည်းရှိမယ်တန်တိကေအကြီးမှာလည်းရှိမယ်ပေါ့ဒီသဘောတရားတွေနဲ့ပြည့်စုံနေတဲ့အရာအလုံးကိုခံစားမှုအလုံးကိုဝေဒနာခန္ဓာလို့ခေါ်တာပါအဲဒါလောကမှာကိုယ်ရတဲ့ခံစားကိုယ်ရတဲ့ခံစားတာမဟုတ်ဘူးယုံနဲ့သဘောကိုပိုင်ဆိုင်တဲ့ပုတ်အလုံးခံစားတာပါပဲဒါကြောင့်ကိုချင်းစာတရားကိုဝေဖို့လိုအပ်တယ်ငါရှင်းရတယ်လို့သူများလည်းရှင်းနေမှာငါပျော်ရွှင်တယ်လို့သူများလည်းပျော်ရွှင်မှာပေါ့ငါပျော်ရွှင်တော့ငါဘယ်လိုခံစားရစိတ်ကြီးတဲ့ကမှာဘယ်လိုခံစားရတယ်ဟောသရဝတွေလည်းပဲစိတ်ကြီးတဲ့ကမှာဒီလိုခံစားမှာပဲကိုချင်းစာဖို့ပေါ့နော်ပြီးတော့နံပါတ်3ဒါကတင်ညက်ခန္ဓာအတိတ်အနာဂတ်ပိစုပ္ပံအတိတ်ကလည်းမှတ်ခဲ့ပြီးပြီအခုလည်းမှတ်မှာပဲနောက်လည်းမှတ်နေအောင်မှာပဲအခုဘဝမှာလည်းအမေအဖေကိုမှတ်တာပဲသဘောကျတယ်အမေအဖေမှတ်အောင်ဒီမေဖေတော့မဟုတ်တော့ဘူးပေါ့ဒါပေမဲ့အမေဖေတော့ခေါ်နေအောင်ပါပဲเนาะဒါမှတ်သားစရာအလုံးစုပေါင်းပြီးတော့တင်ညက်ခန္ဓာကိုခေါ်ပါတယ်ပြီးတော့326မှာနံပါတ်4
သင်္ခါရအလုံးကိုပေါင်းပြီးတော့သင်္ခါရခန္ဓာလို့ခေါ်ပါတယ်ပြီးတော့ဝိညာဉ်အလုံးကိုပေါင်းပြီးတော့ဝိညာဉ်နဲ့ခန္ဓာလို့ခေါ်ပါတယ်အလုံးတူတူပဲနော်အတိတ်အနာဂတ်ပိဿဝပံအိဇဒဗေဒဩလာရိကဒုက္ခမဟိနပဏိတဒူရေတန္တိကေတွဲစီရှိတယ်ဟုတ်ပြီနော်အဲ့ဒီမှာရူပခန္ဓာကိုအတိတ်အနာဂတ်ပိဿဝပံပုံစံနဲ့ဝေဖန်ပြရုပ်ဟာအာဒအဒုံတတ္တိအစင်သမယအချင်းခဏအခွင့်ပုံစံအနေနဲ့ကြည့်မယ်ဆိုရင်အတိတ်ရုပ်အနာဂတ်ရုပ်ပိဿဝပံရုပ်ဆိုပေါ်လာတာပေါ့အာဒအဒုံနဲ့ကြည့်တဲ့အခါမှာတစ်ဘဝတစ်ခုရဲ့ပြည့်စုံတဲ့ရှေ့ပိုင်းရုပ်တွေဟာအတိတ်ရုပ်ပါပဲဘဝတစ်ခုမှာပေါ့နော်ဘုရားတို့သေပြီးတဲ့နောက်သုတိကြတယ်ခေါ်တာပေါ့နော်သုတိကြပြီးတဲ့နဲ့ပြည့်စုံတဲ့တန်းဖြစ်တာနော်ပြည့်စုံတဲ့တန်းဖြစ်တယ်ပြည့်စုံတဲ့မဖြစ်တဲ့ပုံကိုယ်တွေရှိတယ်အဲ့ဒီပုံကိုယ်တွေကကိလေသာကင်းစင်သွားတယ်ယဟန္တာအဲ့ဒါသူတို့ကြတော့ပြိနိဗ္ဗာန်ခန္ဓာဝန်ကိုချလိုက်တာနောက်ထပ်ခန္ဓာကိုခန္ဓာကြောင့်မရှိဘူးတဲ့ဒါဆိုရင်ပုရုဇဉ်သောတာပန်တဂရကအနာဂတ်ဆိုတဲ့အဲ့ဒီပုဂ္ဂိုလ်တွေအလုံးဟာသုတိသေတာနဲ့ပဋိသန္ဓေတန်းဖြစ်တာသုတိကချုပ်တဲ့ဆိုရင်ပဋိသန္ဓေကဖြစ်တာပေါ့အဲ့ပဋိသန္ဓေဖြစ်တာနဲ့ဒီပြန်နဲ့ပေါ့နော်ပဋိသန္ဓေမှာလည်းပဲဖြစ်စဉ်၃ခုရှိတယ်အတိတ်အနာဂတ်ပိဿဝပံပြောမှာပေါ့သို့မဟုတ်ဖြစ်ဒီပဲပြောမှာပေါ့ဘယ်လိုပဲပြောပါဥပံခြေပင်ဖြစ်ဒီပြက်ဥပ္ပကာလမှာကြတော့ကံကြောင့်ဖြစ်တဲ့ရုပ်တွေစဖြစ်တာခြေကာလမှာကြတော့ဥဒုကြောင့်ဖြစ်တဲ့ရုပ်ဥဒုကြောင့်ဖြစ်တဲ့ရုပ်ကတခြားမဟုတ်ကိုငွေအဲ့ဒီကိုငွေလေးကဥစ္စာတို့ခန္ဓာကိုယ်မှာခုစိုက်လိုက်နွေးနေတဲ့ကိုငွေလေးဟာအဲ့ဒါပရိသန္တိရဲ့ခြေခဏကလေးကစဖြစ်လာတာဟုတ်ပြီနော်ဒါဆိုဘဝတစ်ခုရဲ့ပြိဿတွေရှေ့ပိုင်းရုံများအတိတ်ရုပ်ဒါဆိုသုတိကာလမှာရှိခဲ့မှုတဲ့ရုပ်တွေအဲ့ဒါအတိတ်ရုပ်ပဲဟုတ်ပြီနော်ပြိဿဘဝတစ်ခုရဲ့ပြိဿတွေရှေ့ပိုင်းပြိဿတွေရဲ့ရှေ့ပိုင်းမှာပါရှိမလဲသုတိရဲ့ရှေ့မှာအများကြီးရှိမှာပေါ့ဒါဆိုရင်မမွေးခင်ကာလမှာဖြစ်ခဲ့တဲ့အရာအလုံးဒီအတိတ်ပြီးတော့ဘဝတစ်ခုရဲ့သုတိနောက်ပိုင်းရုပ်တွေကအနာဂတ်ရုပ်သုတိသေသွားရင်နောက်ထပ်ဖြစ်လာမှာအတ္တကအနာတယ်ဘဝတစ်ခုရဲ့သုတိနဲ့ပြိဿနေနဲ့သုတိကြားမှာဖြစ်နေစေရုပ်ဟာပိဿဝပံရုပ်ဥစ္စာခန္ဓာကိုယ်နဲ့ဥစ္စာကြည့်မယ်ဒီခန္ဓာကိုယ်ကအယံကာရောက်လာတာမဟုတ်ဘူးသုတိသိခဲ့လို့ရတယ်ဟုတ်ပြီနော်ဒါဆိုရင်သုတိသိခဲ့လို့ရတာဆိုရင်ဘာဖြစ်လာမလဲပြိဿနေဖြစ်လာဒါဆိုပြိဿနေဖြစ်ပြီးသုတိဖြစ်မှာနော်ဆိုလိုတာမွေးပြီးရင်သေမှာအခုဦးဇင်းတို့မွေးပြီးပြီမသေသေးဘူးမွေးတာနဲ့သေတာအဲ့ဒီဂျမ်းမှာဖြစ်တဲ့ရုပ်ကိုပိဿဝပံရုပ်လို့ခေါ်တယ်ဒါဆိုအခုဦးဇင်းတို့မွေးပြီးပြီမသေသေးဘူးအခုဖြစ်နေတဲ့ရုပ်အလုံးဒီပိဿဝပံရုပ်ပါဘယ်ချိန်မှဦးဇင်းတို့ရမယ်ဆိုရင်သုတိမှာရမယ်ဒါဆိုသုတိမတိုင်ခင်ဖြစ်ခဲ့တဲ့ရုပ်ပေါ့အခုဆိုရင်ဒါဆိုပိဿဝပံရုပ်သုတိပြီးဖြစ်လာမဲ့ရုပ်တွေကအနာဂတ်ရုပ်ဆိုလိုတာကနောက်ဘဝအနာဂတ်ရုပ်အရင်ဘဝကအတိတ်ရုပ်အခုဖြစ်နေတာကပိဿဝပံရုပ်ရုပ်လို့ပြောတာနော်လူလို့ပြောတာမဟုတ်ဘူးကံပြောင်းသွားရင်ရုပ်ပြောင်းတယ်ဒါပေမဲ့ရုပ်28ပါးမှာလူရုပ်ခွေလို့မပြောဘူးဒါဆိုရင်ဘာဖြစ်လို့လူရုပ်ပေါ်လာတာလဲကံပြင်တာဥပမာဆိုပါစို့ဗျာကာမကုသိုလ်ရှိတယ်ရူပကုသိုလ်ရှိတယ်အရူပကုသိုလ်ရှိတယ်အကုသိုလ်ကုသိုလ်တော့ဘဝမှာမဖန်တီးဘူးပြီးတော့အကုသိုလ်ရှိတယ်အကုသိုလ်ထဲမှာလောဘဒေါသမောဟတုံးရှိတယ်လောဘအာကြည်ပြီးတည်တဲ့ပုဂ္ဂိုလ်တွေရုပ်ကြတော့ပိဋ္ဌာရုပ်တွေဖြစ်တယ်ပြီးတော့အတုရကရုပ်တွေဖြစ်တယ်အဲ့ဒီလောဘရဲ့တတ္တိကအောစရာကောင်းတယ်ရုပ်ကိုဖန်တီးပေးတဲ့အခါမှာပုံစံမတူဘူးဒေါသကြောင့်ဖြစ်တဲ့ရုပ်တွေကငရဲမှာပူလောင်ပြီးတော့နေရတယ်မောဟကြောင့်ဖြစ်တဲ့ရုပ်တွေကဥစဉ်တွေ့နေရတဲ့တရိစ္ဆာန်တွေပေါ့ဒါဆိုရင်တရိစ္ဆာန်တွေကတပုံစံနဲ့ဖြစ်ရမှာပေါ့ဘာဖြစ်လို့ခွေးနဲ့ကြောင်ကမတူတာလဲမေးစရာပဲမောဟဖြစ်တာချင်းမတူဘူးလေတယောက်နဲ့တယောက်မသိတာချင်းလည်းမတူဘူးပြီးတော့တွေ့ဝေတာချင်းလည်းမတူဘူးတန်တရားဖြစ်တာချင်းလည်းမတူဘူးတယောက်မှမတူတော့ဘာဖြစ်နေလဲသေပြီးတဲ့နောက်မှာမောဟကြောင့်ပုံစံအကုန်ထွက်လာတာပေါ့ခန္ဓာကိုဖန်တီးတာကံလို့ပြောရင်အကုသိုလ်လည်းကံပဲကုသိုလ်လည်းကံအဲ့ဒီကုသိုလ်တွေမှာနောက်ထပ်လာမယ်ကာမကုသိုလ်ပေါ့လူတွေဒီလိုများတာဘာဖြစ်လို့ရုပ်မတူတာလဲဘယ်တူမလဲဗျာ
故都劳动个，心里的事情啊没多咯。如果要的呀没别，要的上没别，摘的路是来，这帮人的皮的路是吧，多杀，多杀的路标啦，年轻什么，干净多啦，反正就不过叫做管理的不会的，帮人路会的。ဒါပေမဲ့အတိတ်ကစိတ်တူလို့ဒီဘဝမှာရုပ်တာလာတူတာပိဿုပန်မှာစိတ်ကမတူပြန်ဘူး။အဲကြောင့်ရုပ်တွေကိုဖန်တီးတာကံရူပဘုံမှာလည်းဒီတိုင်းပဲအရူပဘုံလည်းဒီတိုင်းပဲရူပဘုံမှာဆိုရင်ရူပပြင်မှာ16ဘုံလောက်ရှိတယ်။16မျိုးထွက်တာကံကဒါကြောင့်ဇံရတာချင်းတူပေမဲ့ထပ်အထုတ်တာချင်းမတူဘူး။အဲကြောင့်ထက်တန်းကြခြင်းတဲ့ပုံကိုတရားကစိတ်ကိုပြောင်းလဲပြရတယ်။အကောင်ဆုံးဖြစ်အောင်ကြိုးစားနေရတယ်ထက်တန်းကြတာပေါ့လေအဲကြောင့်ရုပ်တူကြဘူးရုပ်မတူရင်နာမည်မတူဘူးအဲ့ဒါကိုကံလို့ခေါ်တယ်ဟုတ်ပြီနော်ဒါဆိုရင်ဝါတခုရဲ့ပြည်နယ်ရှေ့ပန်ရုပ်တွေကအတက်ရုပ်ဝါတခုရဲ့သုတိနောက်ပန်ရုပ်တွေကအနာဂတ်ရုပ်ဝါတခုရဲ့ပြည်နယ်နဲ့သုတိကြမှာဖြစ်နေတဲ့ရုပ်တွေကြတော့ပေစုပ်ပန်တို့ခုဦးစင်တို့လက်ရှိရှင်သန်နေတာမျိုးကိုပြောတာပေါ့ဒါကအဒ္ဒါအတွန်းနဲ့ကြည်တာပြီးတော့တန်တတိအစင်းနဲ့ကြည်ဒီအဒ္ဒလိုအပြင်မေးဘူးတယ်1989နဲ့1998တန်တတိလိုအပြင်ကြည့်မယ်တဲ့သဘောတူသည့်ဥဒ္ဒရဖြစ်တဲ့သဘာကဥဒ္ဒသမုဋ္ဌာန်ယုတ်နဲ့တခုသောအာဟာရကြဖြစ်တဲ့ဧကအာဟာရသမုဋ္ဌာန်ယုတ်တွေဟာရှင်းတော့ကြားတဲ့အလိုအပြင်ဖြစ်ပေမဲ့လို့ပိဿုပန်ယုတ်ပါပဲတဲ့ဒါဆိုရင်ဥဒ္ဒရဖြစ်တဲ့ယုတ်ရဲ့အာဟာရကြဖြစ်တဲ့ယုတ်ပြီးတော့နှစ်ဝိသဘာကဥဒ္ဒသမုဋ္ဌာန်နဲ့ဝိသဘာကအာဟာရသမုဋ္ဌာန်တွေဟာအတိတ်ယုတ်ပါမယ်ပြီးတော့ပိဿုပန်မှာနောက်ပိုင်းယုတ်တွေအနာဂတ်ယုတ်ပေါ့ဒါကအစဉ်ဖြစ်စဉ်နဲ့ပတ်သက်ပြီးဥစ္စာမှာရုပ်ဖြစ်ကြောင်းတရား၄ပါးရှိတယ်ကံရဲ့စိတ်ရဲ့ဥဒုရဲ့အာဟာရရဲ့ကံကရုပ်ကိုဖြစ်စေပြီးပြီသူပြီးသွားပြီအတိတ်ကံကအခုပိဿုပန်မှာဥစ္စာတို့လူဖြစ်ပြီးပြီအဲ့ဒီလူကံကိုဥစ္စာတို့လူပုံစံနဲ့နေခွင့်ရတာဥစ္စာတို့လက်ရှိဖြစ်နေတာကဥဒုအာဟာရပေါ့စိတ်ကတော့စိတ်ပေါ့လေအခုသူပြောသွားတာကဥဒုနဲ့အာဟာရပြောတာပုံစံတူတဲ့ဥဒုနဲ့အာဟာရကတဲ့ပိဿုပန်ရုပ်ပေါ့တဲ့ပုံစံမတူတဲ့ဥဒုနဲ့အာဟာရကြတော့အတက်ရုပ်ပေါ့တဲ့ပိဿုပန်ရုပ်မှာနောက်ပိုင်းရုပ်တွေကအနာဂတ်ရုပ်ဒါကြတော့ဖတ်ရသိခက်တယ်ဘာဖြစ်လို့ဆိုတော့စိတ်ကြောင့်ဖြစ်တဲ့ရုပ်ရှိတယ်ဥဒုကြောင့်ဖြစ်တဲ့ရုပ်ရှိတယ်အာဟာရကြောင့်ဖြစ်တဲ့ရုပ်ရှိတယ်ဥစ္စာတို့အမေရဲ့ဗိုက်ထဲမှာနေတဲ့ပုံကိုယ်တွေကအာဟာရကြောင့်ဖြစ်တဲ့ရုပ်တွေဟာအမေစားလိုက်တဲ့အစာချက်တဲ့နေဝင်တဲ့အချိန်ကစပြီးတော့ဥဒုကြောင့်ကြည့်အာဟာရကြောင့်ဖြစ်တဲ့ရုပ်ဖြစ်နေပြီပြီးတော့ဥဒုကြောင့်ဖြစ်တဲ့ရုပ်ကြတော့ပြိဿနေစိတ်ရဲ့ထိခဏစပြီးဖြစ်တာဒါဆိုရင်ပုံစံတူတာရှိမယ်ပုံစံမတူတာရှိမယ်ပုံစံတူတာကြတော့စိတ်ကောင်းရှိတဲ့ခါမှာagent ဖြစ်ပြီးစင်ပေါ့ဥဒုရောအာဟာရရောပုံစံတူနေမှာပေါ့စိတ်တွေကပေါက်ပြန်ပြီဆိုရင်ဥဒုနဲ့အာဟာရကပုံစံမတူဘူးအဲဆိုတော့သူကြောင့်ဖြစ်တဲ့ရုပ်တွေနဲ့ပတ်သက်ပြီးရှင်းတော့ကိုခွဲကြည့်တယ်လွယ်လားဆိုတော့မလွယ်ဘူးခုနကအတ္တလိုအပ်ပြီးခွဲတာတော့လွယ်တယ်သူအကောင်ထင်းနဲ့ခွဲတာကိုအတိတ်ဘဝပိဿုပန်ဘဝအနာဂတ်ဘဝတော့ဘဝနဲ့ခွဲလိုက်တာမဟုတ်လို့လွယ်တယ်ဖြစ်စဉ်နဲ့ပတ်သက်ပြီးခွဲရင်တော့ခက်တယ်အာဟာရကြောင့်ဖြစ်တဲ့ရုပ်ရှိတယ်ဥဒုကြောင့်ဖြစ်တဲ့ရုပ်ရှိတယ်ဒီစိတ်ကြောင့်ဖြစ်တဲ့ရုပ်ရှိတယ်လေပြီးတော့ကံကြောင့်ဖြစ်တဲ့ရုပ်ရှိတယ်လေအဲ့ဒါရဘယ်ချိန်မှဖြစ်နေလဲဆိုရင်ခဏတိုင်းဖြစ်နေတယ်မဖြစ်တဲ့ချိန်တော့မရှိဘူးဒါဆိုရင်အာဟာရကြောင့်ဖြစ်တဲ့ရုပ်ကခဏတိုင်းဖြစ်တဲ့ဆိုရင်လူကအမြဲတမ်းနုညံမှာပေါ့40ဖြစ်လာမဟုတ်ဘူးတဲ့နုလို့မရဘူးတဲ့ကံကြောင့်ဖြစ်တဲ့ရုပ်ကကံကဟောင်းလာတာဟောင်းလာတဲ့ကံကြောင့်ဖြစ်တဲ့ရုပ်ထက်ကိုအာဟာရထည့်နေပဲဟောင်းတဲ့ရုပ်ပဲထွက်လာတာပေါ့ဒါကြောင့်အိုလာတာအဲ့ဒါတခြားမဟုတ်ဘူးကံဟောင်းလာတာဒါကြောင့်မို့အသက်ကြီးတဲ့ပုဂ္ဂိုလ်စားရင်လေအာဟာရမြင်မဖြစ်ဘူးနည်းနည်းပဲဖြစ်တော့တာဘာဖြစ်လို့အာဟာရကြောင့်ဖြစ်တဲ့ရုပ်တွေကဟောင်းလာလို့ကောင်းလာတာမရှိဘူးဒီတိုင်းပဲဥဒုကြောင့်ဖြစ်တဲ့ရုပ်ဥဒုဆိုရင်အေးလာတဲ့ဥဒုပဲပူလာတဲ့ဥဒုပဲမတူတော့ဘူးဖြစ်လာတာဟောင်းလာပြီဆိုရင်တော့ဒီတော့မှာဒါပေမဲ့အဲ့ဒီဖြစ်စဉ်ကိုလက်ကြည့်ရတာမလွယ်ဘူးဘာနဲ့ကြည့်မှသိလဲဆိုဉာဏ်နဲ့ကြည့်မှသိတာဖြစ်ပြီးပြက်တာတဲ့ဒါပေမဲ့ထူးဆန်းတာက
ရုပ်ရဲ့ဖြစ်ပုံရုပ်ရဲ့ပြက်ပုံနဲ့နာမ်ရဲ့ဖြစ်ပုံနာမ်ရဲ့ပြက်ပုံမတူဘူးရဲ့ဥပမာဆိုပါစို့မြင်စိတ်တစ်ခုဖြစ်တဲ့ခါစိတ်ပေါင်း18ချက်ဖြစ်တယ်ဒါမြင်ဖို့အတွက်စိတ်ပေါင်း18ချက်ဆိုတာကရုပ်တစ်ခုပဲပြောတာရုပ်ရဲ့ဖြစ်ကြည်ပြက်18ခုကြာမှရုပ်ကဖြစ်ပြီးပြက်တာနာမ်ကြတယ်လို့မဟုတ်တစ်ခုတည်းမှတင်ပဲဥပမာဆိုအတိတံဘဝင်ဆိုတဲ့စိတ်တစ်ခုတည်းမှတင်ပဲဥပ္ပအခြေပင်တော့ကိုပြက်သွားတာဒါပေမဲ့ရုပ်ကဖြစ်တော့မဖြစ်သေးဘူးပြက်တော့မပြက်သေးဘူးရုပ်ရဲ့ဖြစ်စဉ်ကြတော့ကြားတယ်နာမ်ရဲ့ဖြစ်စဉ်ကြတော့မြင်နေတဲ့အဲ့ဒါအားလုံးကိုဖြစ်ပြက်ကိုမြင်ဖို့ဆိုရင်တရားခြံရတယ်စိတ်ကိုညောင်ထားရတယ်ဉာဏ်ကိုပွင့်အောင်လုပ်ရတယ်ဒါမှဖြစ်နေတာလည်းသိတယ်ပြက်နေတာလည်းသိတယ်လွယ်လားဆိုတော့မလွယ်ဘူးလေဖြစ်စဉ်ကိုသိဖို့ကမလွယ်ပါဘူးဦးဇင်းတို့ဝီကြီးပန်းကိုသင်တဲ့ခါမှာသိရတယ်ရုပ်သက်နာမ်သက်မတူဘူးဟုတ်ပြီနော်ဒါကအစင်အပြည့်လိုက်လို့မမီဘူးပေါ့ကိစ္စမရှိဘူးလိုက်လို့မမီရခဏထားလိုက်ပေါ့အဲ့ဒီစေတသာရုပ်ထဲမှာတစ်ပင်စားတော်ရဝီတိစင်တခုမနောဒရဝီတိမနောဒရဇောစင်တခုသမဘတ်တခုကြဖြစ်တဲ့ဖြစ်စဲစေတသာရုပ်တွေကပိဿုပန်ရုပ်ပင်စားတော်ရဝီတိလို့ပြောပြီးဆိုရင်ညီနာနဲ့ပတ်သက်တာကြောက်တာနဲ့ပတ်သက်သူကအတိတဘဝင်ဘဝင်ကဆလနာဘဝင်ကောပိစေတာပင်စားတော်ဝေဇန်စကွေညတမေစံတလိနာဝုထောဇော9ကျင်းဒရာ2ကျင်းစုစုပေါင်း18ကျင်းဖြစ်ဟုတ်ပြီနော်အဲ့ဒီပင်စားတော်ဝီတိတစ်ခုထဲမှာဖြစ်နေတဲ့ရုပ်တွေကိုပိဿုပန်ရုပ်လို့ခေါ်ပါတယ်တဲ့ပြီးတော့နံပါတ်2အဲ့ဒီမှရှေ့မှာဖြစ်ခဲ့တဲ့ရုပ်ကအတိတ်နောက်မှဖြစ်တဲ့ရုပ်ကအနာဂတ်ရုပ်ဒါဖြစ်စဉ်နဲ့ပြောတာဒီတဲ့မဲ့မနောဒဝီတိမှာကျတော့ဝင်ကဆလနာဝင်ကောပိစေတာမနောဒဝေဇန်ဇော9ကျင်းဆောင်း2ကျင်းဖြစ်တာမလွယ်ဘူးသိဖို့မလွယ်ဘူးမလွယ်တော့ဘာဖြစ်လဲနားလေခက်သွားတာပေါ့ဖြစ်စဉ်ကိုပြောနေတာကိုဒါအသိစိတ်စက္ကန့်နဲ့ပြောဆိုရင်ဒီယူရိုစက္ကန့်ကိုနာနိုစက္ကန့်နဲ့လက်တွက်တယ်လို့ပေါ့နော်ယူရိုစက္ကန့်ကမှနာနိုစက္ကန့်နဲ့တော့မဟုတ်ဖြစ်တာအဲ့ဒီမှာအသိစိတ်ကိုသူကကြည့်တာမလို့လိုက်လို့မပြီးဘူးပြီးရင်လားတရားချင်းကြည့်ရတယ်ညာကတောင်းထည့်ပြီးဆိုရင်ဘလောက်မြန်ရုပ်မြင်တယ်ဆိုရင်စိတ်ကိုပဲနှိမ့်မလဲလေးထွက်သွားပြီလိုက်ဖို့တဲ့လူကအိမ်ပြန်ရောက်နေပြီစိတ်ကတော့ကြိုက်တဲ့နေရာသွားနေပြီနေရာပေါင်းများစွာသွားနေပြီဒါပေမဲ့လေးနဲ့သွားတဲ့လူကသူ့သွားတဲ့နေရာမရောက်သေးဘူးနော်ကိုယ့်ရဲ့စိတ်ကတော့တစ်ကဘာလုံးပတ်ပြီးသွားပြီဒါကြောင့်မို့ရုပ်ရဲ့ဖြစ်စဉ်ဘလောက်မြင်တယ်ပြောတဲ့ဉာဏ်အားကောင်းတဲ့ပုဂ္ဂိုလ်ကမြင်ကိုမြင်တယ်အရိယပုဂ္ဂိုလ်တွေကရုပ်ဖြစ်စဉ်ကိုမြင်တာလေအောစရာပဲလမ်းလျှောက်တာဥစ္စာကလမ်းလျှောက်မြင်တာကိုဘယ်ညာသွားနေတာအဲ့ဒီဘယ်ညာဟာတကယ်ရုပ်အစဉ်ပေါ့နော်ဖကြိုက်ပြီးသွားနေတာဒါပေမဲ့မြင်လုံးလို့တဲ့မမြင်ဘူးတဲ့ဉာဏ်အကောင်းတဲ့အခါမှာရုပ်တွေကတစ်ခုပြီးတစ်ခုဆက်ပြီးဖြစ်နေတာကိုမြင်ရတယ်တဲ့အဲ့ဒါအရိယပုဂ္ဂိုလ်တွေမြင်ဖို့ဗျာပုရုဇဉ်ကတော့မမြင်ဒါကြောင့်မတန်တတိအလိုအပ်ပြောတဲ့ခါမှာကြတော့သာမန်ပုရုဇဉ်တွေလိုက်လို့မမီအဲ့ဒါကြောင့်ဝိပဿနာဉာဏ်ကိုရောင်အားထုတ်တဲ့ပုဂ္ဂိုလ်မှဒါကိုမြင်တာပါတယ်လေဗျာဥရိယဘေယဉာဏ်ဘင်္ဂဉာဏ်ပါဥရိယဘေယဆိုတာဖြစ်တာပြက်တာကိုသိတာဘယကပြက်တာကိုသိတာဘင်္ဂပါဘင်္ဂဉာဏ်ကပြက်တာကိုသိတာဖြစ်ပြက်ကိုသိတဲ့ပုဂ္ဂိုလ်တရားမမောတယ်ဆိုမရှိဘူးအဲ့ဒါကြောင့်သူကမရလို့သူကသုံးတာနော်ဒါကပညာနဲ့လည်းလို့မပြီးဘူးအတ္တကြတော့ပညာနဲ့သွားလို့ရတယ်တာဏိတိကြတော့ပညာနဲ့မှသွားလို့နော်အဲ့မှာမှတ်ချက်ကံစားယောဟာတန်တိအလိုအဖြစ်သိတဲ့အတိတ်စတဲ့ကျုပ်ကွက်ပြမှုမရှိပါဘူးတဲ့ဒါပေမဲ့အဲ့ဒီကံစားယောဟာဥဒုဇအာဟာရဇစိတ္တဇယောရဲ့အထောက်ပံ့အလိုအဖြစ်ကြတော့အတိတ်စတွေကွက်ပြနိုင်တာပေါ့တဲ့ဟုတ်ပြီဘယ်လိုမျိုးလဲခါပြကောင်းတဲ့ကိုတားကြီးဖြစ်မထင်ဘုရားရဲ့ဉာဏ်နဲ့ဟောတာအားလုံးဥစဉ်လို့သိရမယ်လို့မဆိုလို့ဘူးဒါမှသိတာတော့သိအောင်ကြိုးစားဒါကြတော့လိုက်လို့မပြီးမလားထားလိုက်ရတယ်ပြီးတော့လာမယ်တမယလို့တမယဆိုအချိန်ကိုပြောတာတမိုးအချိန်ပြီးတော့တမနဲ့အချိန်တညနေခင်းအချိန်တညအချိန်တနေ့ချိန်စသည်အချိန်ကတမယတစ်ခုထဲမှာအစမပြတ်ဖြစ်နေဆဲဖြစ်တဲ့ရုပ်တွေဟာပိဿုပန်ရုပ်တဲ့အဲ့ဒီဖြစ်နေတဲ့ရုပ်မှာရှေ့ကဖြစ်ခဲ့ချုပ်ခဲ့တဲ့ရုပ်တွေဟာအတိတ်ရုပ်တဲ့
ဖြစ်နေစေရုံမှာနောက်ပိုင်းဖြစ်လိုက်တဲ့ရုပ်အနာဂတ်ရုပ်မနေ့အဲ့ရထားအောင်ကြည့်လိုက်မနေ့အဲ့ရထားပြီဆိုတာနဲ့အဲ့နေတော့ဖြစ်ခဲ့တဲ့ရုပ်တွေကဒါအတိတ်ဖြစ်သွားပြီလို့လာပြီဒါမနေ့ပိုင်းဒါဆိုရင်နေ့လယ်မှာဖြစ်မဲ့ရုပ်ကြတော့အနာဂတ်ရုပ်ပေါ့အခုစလို့နေ့လယ်ရောက်နေပြီဒါဆိုမနေ့ကဖြစ်ခဲ့တဲ့ရုပ်ကပိဿုပန်ရုပ်အခုကမပိဿုပန်အတိတ်ရုပ်အခုကပိဿုပန်ရုပ်ညနေညအဲ့ရဝင်တဲ့ချိန်တွင်းဒီဖြစ်မဲ့ရုပ်ကနာဂတ်ရုပ်ဒါကြတော့လွဲတယ်တန်လေးတစ်ခုပဲမှတ်ရခဲ့တယ်ပြီးတော့ခဏလိုပဲကြည့်မယ်ဥပ္ပန်ခြေပင်ခဏသုံးပါးမှာအကျိုးဝင်တဲ့ရုပ်တွေကပိဿုပန်ရုပ်တဲ့ဖြစ်စေခဏသုံးပါးဆိုမြောက်သေးတဲ့ရုပ်ဟာနာဂတ်ရုပ်တဲ့ဖြစ်စေခဏသုံးပါးကိုလွန်ပြီးဖြစ်တဲ့ရုပ်ကအတိတ်ရုပ်တဲ့ဘုရားတို့မြင်တဲ့ခါမှာပေါ့နော်အမြဲတမ်းမြင်မှုနော်မျက်စိမိတ်လိုက်မမြင်တော့ဘူးမျက်စိပွင့်တော့ကမြင်နေတဲ့ရုပ်တွေကပိဿုပန်ရုပ်မျက်စိပိတ်ပြီးတော့နောက်ထပ်ထပ်မြင်တဲ့အခါမှာဆိုရင်အရင်ကမြင်ခဲ့တဲ့ရုပ်ရအတိတ်ဖြစ်သွားတာနောက်ထပ်မြင်မဲ့ရုပ်ကအနာဂတ်ဖြစ်လာဟုတ်ပြီနော်အဲ့ဒါကိုသူကပြောတာပြီးတော့တနည်းနဲ့ဖြစ်စေတဲ့ဟေတုအကြောင်းကိစ္စဟေတုကိစ္စထောက်ပတ်တဲ့ပစ္စယအကြောင်းကိစ္စပစ္စယကိစ္စတွေကိုလွန်မြောက်ပြီးဖြစ်တဲ့ရုပ်တွေကအတိတ်ရုပ်တဲ့ထောက်ပတ်တဲ့အကြောင်းမရှိတော့ဘူးပြီးသွားတဲ့ရုပ်တွေကအတိတ်ပေါ့တဲ့သူအကြောင်းလည်းကိုရှိတယ်ဖြစ်စေတဲ့အကြောင်းရင်ထောက်ပတ်တဲ့အကြောင်းဒါကြောင့်ဟေတုပစ္စယဥစ္စာပဋ္ဌာန်း24ပစ္စည်းမှာပထမဆုံးလာတာဟေတုပစ္စယအဲ့ဒီစကားနဲ့ကိုတူဘူးဟေတုလည်းအကြောင်းပဲပစ္စယလည်းအကြောင်းပဲဟေတုဆိုတဲ့အကြောင်းကဖြစ်စေတယ်ပစ္စယဆိုတဲ့အကြောင်းကဖြစ်ပြီးသားကိုတည်အောင်ထောက်ပံ့ပေးဥပမာဆိုပါဆိုဥစ္စာတို့အခုလူဖြစ်တာအခုလူဖြစ်နေပြီမတည်သေးဘူးမတည်အောင်ထောက်ပံ့ပေးတာပစ္စယဆိုတဲ့အကြောင်းလူဖြစ်လောက်ထောက်ပံ့ပေးတာကဟေတုဆိုတဲ့အကြောင်းတစ်ခုတူဘူးဟုတ်ပြီနော်အဲဒါဖြစ်စေတဲ့ဟေတုအကြောင်းရဲ့ထောက်ပံ့ပေးတဲ့ပစ္စယအကြောင်းကိုလွန်သွားတာဘာအကြောင်းနဲ့မှထောက်ပံ့တဲ့အကြောင်းမရှိတော့ဘူးဘာဖြစ်ပြီးသွားပြီပြီးသွားတဲ့ရုပ်တွေကိုအတိတ်လို့ခေါ်တယ်ပြီးတော့ဟေတုကိစ္စပြီးတော့ပစ္စယကိစ္စမပြီးဆုံးနေတဲ့ရုပ်တွေကပိဿုပန်ဥပမာဆိုပါဆိုလို့နေပြီးတဲ့နောက်မှာကုသိုလ်ကံကြောင့်လူဖြစ်လာကုသိုလ်ကံကြောင့်လူဖြစ်တာဒါဟေတုအကြောင်းလူဖြစ်ပြီးမသေးသေးဘူးခုအဲ့ဒါကြောင့်မသေးအောင်ထိမိတာဒါကြောင့်ပိဿယအကြောင်းဟေတုတော့ပြီးသွားပြီပိဿယမပြီးသေးဘူးဆိုရင်ဒါပိဿုပန်ရုပ်တယ်ကိစ္စနှစ်ပါးလုံးပြီးဆုံးတော့မရောက်သေးတဲ့ရုပ်တွေကြတော့အနာဂတ်ရုပ်တယ်ဘာအကြောင်းကြောင့်မှမဖြစ်သေးတဲ့ရုပ်တွေရှိတယ်ဥပမာဆိုပါဆိုနောက်ဘဝဆိုတာရှိတာပေါ့ဦးဇင်းတို့ယူဆရဒါမှဖြစ်နေပြီတော့မဖြစ်သေးဘူးလေဖြစ်မှမဖြစ်သေးတာနော်မဖြစ်သေးတာမယုံရင်သိကြသေပြီးခန္ဓာမြဲတဲ့ပုဂ္ဂိုလ်ဆိုတာဟာဘုရားနဲ့ယဟန္တာပဲရှိတာကျန်တဲ့ပုဂ္ဂိုလ်ကသိကြလိုက်ဟုတ်ပြီနော်စဖြစ်တဲ့ရုပ်ကိုကြတော့ဟေတုရုပ်ပေါ့နောက်ဖြစ်နေတဲ့ရုပ်ကြတော့ပစ္စယရုပ်လို့ခေါ်တယ်ဦးဇင်းတို့နှစ်ခုစလုံးပြင်မွေးပြီးရှင်းနေတယ်မွေးတာကဟေတုရုပ်ရှင်းသန်နေတာကပစ္စယရုပ်ဒါဦးဇင်းတို့မဖြစ်သေးဘူးနော်နောက်မဖြစ်တာပြောတာနော်အခုဖြစ်နေစေဟုတ်ပြီနော်ဒါကြတော့ခဏအလိုအပ်တယ်ဝေဘန္တာ328တနည်းမိမိကိစ္စကိုပြုစက္ခဏမှာဖြစ်တဲ့ရုပ်တွေကပိဿုပန်ရုပ်ပြုစက္ခဏမှာရှေ့ပိုင်းဖြစ်လက်တဲ့ရုပ်တွေကအနာဂတ်ပြုစက္ခဏမှာနောက်ပိုင်းဖြစ်ချုပ်ခဲ့ပြီးတဲ့ရုပ်တွေအတိတ်ရုပ်လုံးနေတော့မှဖြစ်တဲ့ရုပ်ပိဿုပန်ပေါ့လို့ပြီးရင်အတိတ်မလို့သိရင်အနာဂတ်ပေါ့အခုစာသင်နေတာစာသင်ပြီးရင်ဘာလုပ်မလဲဆိုတော့တချို့ရှိတယ်ရွေးချက်ရှိပြီစာသင်နေတဲ့အချိန်တွေမှာဖြစ်ခဲ့ပြီးရုပ်တွေကဒါဆိုရင်စာသင်ပြီးတဲ့အချိန်မှာအလုပ်လုပ်မယ်အခုဥစဉ်လို့ကြတော့ပိဿုပန်ဖြစ်နေတာဒီစာကိုသင်နေစက္ခဏအခုဥစဉ်လို့3နိုင်ကျော်တော့ပြီးမှာပေါ့နော်နိုင်တော့တိကျပြောလို့မရဘူးပေါ့3နိုင်5မိနစ်ဖြစ်မယ်3နိုင်လည်းဖြစ်မှာပေါ့အဲ3နိုင်နောက်ပိုင်းမှာအလုပ်တစ်ခုလုပ်မယ်ကျုံတူတော့ဘူးလူရထင်တာဒီရုပ်ပဲထင်တယ်မဟုတ်ဘူးဒီရုပ်မဟုတ်ဒီရုပ်ကစာသင်နေတာ3နိုင်နောက်ပိုင်းမှာစာမသင်တော့ဘူးတခြားရုပ်လုပ်မယ်ဒါဆိုရင်စာသင်တော့ကဖြစ်ခဲ့တဲ့ရုပ်တွေအခုဖြစ်နေစေလုံးမယ်ဆိုရင်ဖြစ်ပြီးသွားပြီဒါကြတော့အတိတ်ရုပ်ဒါဆိုရင်3နိုင်နောက်ပိုင်းမှာလုံးမယ်လို့ရည်ထားတဲ့အချိန်မှာလုံးမဲ့ရုပ်တွေကအနာဂတ်ရုပ်မဖြစ်သေးတော့လုံးမှာလုံးဝမနေဘူးလုံးဝမနေဘူးညင်နေဘူးပြီးတော့ရူပခန္ဓာကိုအစ္ဆဒဗိဒ္ဓအတွင်းပြင်ဝေဘန်ပုံ
这你给咱那个包包的，咱那嘛ဖြစ်တဲ့ရုပ်မှန်သမျှအေးဇတ်တာဒီခန္ဓာမှာဖြစ်နေတဲ့ရုပ်မှန်သမျှအေးဇတ်တာခန္ဓာပြင်မှာဖြစ်မယ်နဲ့အခြားသူတွေတဏ္ဍာမှာဖြစ်တဲ့ရုပ်မှန်သမျှဗဟိတကိုယ်မှာဖြစ်တာအေးဇတ်တာသူများမှာဖြစ်ဗဟိတပေါ့ဟုတ်ပြီနော်အဲ့မှာအေးဇတ်တာရောဗဟိတရောရည်အတွက်ပိုင်းခြားပုံကိုဒီစာအုပ်ရဲ့စာမျက်နှာ280မှာပြန်ကြည့်ပေးပါပြန်ကြည့်ခိုင်းတာစာမျက်နှာနံပါတ်နဲ့ထည့်ထားတယ်မကြည့်မှဆိုလို့အဲ့ဒါရှာလို့မတွေ့ဘူးဆိုတော့စင်ကြက်ပေးဦးမှာလေပြီးတော့ Robert ခန္ဓာကိုဟိနအညက်ပဏိဒတ်အမြက်ဝေဖန်ပေါ့ Robert ခန္ဓာကိုဟိနပဏိဒတ်ပဲဝေဖန်တဲ့နေရာမှာပရိယနိမုဋ္ဌန်နိဆိုတာနှစ်မျိုးရှိပါတယ်ပရိယနိသူတတ်တဲ့ပြမာတို့ရဲ့ရုပ်ဟာအကနိဒပြမာတို့ရုပ်နဲ့ရှင်းမဲ့ဆိုရင်ရုပ်ရတဲ့သဘောရှိတော့ဟိနအဲ့ဒီသူတတ်တဲ့ပြမာတို့ရဲ့ရုပ်တည်တယ်သူတတ်တဲ့ပြမာတို့ရဲ့ရုပ်နဲ့ရှင်းတဲ့အခါမှာမြတ်တာမို့လို့ပဏိဒတ်ဘယ်ဘုံကဟာမှမသိဘူးပြောတာသုဒ္ဓဝါဒ၅ဘုံတော့ပါတယ်အာဝိဟာအတ္တပါသုဒ္ဓတာသုဒ္ဓတိအကနိဋ္ဌဆိုတာဘုံ၅ခုရှိတယ်သူပြောတာကမြင့်လုံးတယ်ကိုလိုက်လို့မပြီးဘူးဦးဇင်းတို့နဲ့ပြောကြည့်မယ်လူမှဖြစ်တဲ့ရုပ်ကိုယ်မှဖြစ်တဲ့ရုပ်ဘယ်သူကမြင့်ပြီဘယ်သူနဲ့လဲဒါသိတာကြီးကိုရပဲသွင်းတာလူရမသွင်းဘူးဘလောက်ပဲကိုယ်ချစ်တဲ့လူဖြစ်ဖြစ်သူ့လုပ်တဲ့လုပ်ငန်းမှာဆုံးဖြတ်ပဲသူမပေးထားဘူးပေးလို့မရဘူးလေငါလုပ်တဲ့အလုပ်ကိုမင်းသွားလုပ်ကွာမရဘူးဘာလို့သူပိုင်ဆိုင်တဲ့ရုပ်ကရုပ်မြတ်တာမို့လို့လူတွေလုပ်တဲ့မိမြတ်တဲ့လုပ်သူလုပ်နိုင်ဘူးအဲဆိုရင်လူတွေလုပ်တဲ့လုပ်အားလုံးကိုနဲ့တယ်လုပ်လို့ရတယ်လူတွေကလေအိမ်တလုံးကိုလေအသေးအတန်လောက်ရတာနဲ့တွေကအိမ်တလုံးအသေးအတန်လောက်စင်တော့ဘယ်ညို့တို့လည်းဖြစ်ပြီအဲ့တော့လွယ်တာဆိုပါစို့ဒီတက်ချီကိုဖျားပေါ့နော်တက်ချီဖျားလို့မဖြစ်ခင်မှာညီကိုနှစ်ယောက်မွေးလာတာငကားဥရနေတာအဲ့ဒီမှာဗျာညီကသေသွားတာအကွာသေးတာပါညီကသေတာကွန်ပတိအိန္ဒိယမှာကွန်ပတိဆိုတာဖြစ်လာဘုရားကိုသူကရှောက်တယ်ရှင်ဗျာပစ္စံဒရက်ခေါ်တာပေါ့လေခရမပွင့်တဲ့နေရာပစ္စံဒရက်ခေါ်တာပေါ့အဲ့ဒီနေရာကိုသွားပြီးတော့သူတို့တွေကိုချစ်ချုပ်ဖို့ပေါ့လေရှောက်တယ်ဘုရားလက်ခံတယ်အခုဒီပထုံလေရွှေဆိုင်ရဘုရားဆိုတာရှိအဲ့ဒီရွှေဆိုင်ရဘုရားဘေးမှာပေါ့မန္တလေးကြီးကျယ်လောက်တာလူလောက်တာမပြီးနိုင်ဘူးလေဘုရားကြွတော့တရားနေတော့ဖန်ဆင်းပေးတာအိုးမန္တရလေလှပသေးသားလိုက်တာရွှေမန္တကြီးလူတယောက်အကြာကြီးလောရတဲ့လောက်နက်ကလွယ်လွယ်ကူးနေတော့လို့ရဘာဖြစ်လို့ဆိုသူတို့ကကိုယ်ထက်မြတ်တာကိုယ့်ထက်ကိုကံကောင်းတာကိုဒီတိုင်းပဲတရိษံတွေအကြာကြီးလောရတဲ့လောက်ကိုလူကခဏနဲ့လောက်လို့ရဘာကွာလို့ကိုကပဏိတသူထက်ဆိုင်မြတ်တာကိုအဲ့ဒါကြောင့်မနှိမ့်စေနဲ့အောက်ကိုဆင်းသွားပြီဆိုရင်သူကျွေးတာပဲစားမှာနော်ရှင်ဗျာသူကျွေးတာတည်းကမစားကြဘူးအဲ့ဒါညောင်းဖျားစားမှာအဲ့တော့ဘဝရုံညက်တာကိုပဲစူပါမားကတ်တက်ပြီးတော့စားလို့မှမရတာ KFC သွားစားလို့မရဘူးလူကျွေးမှရမှာအော်ဒါသွားမှာကိုရနေတော့ကျွန်တော်ကိုဘယ်နဲ့တုံးပေးပါဘလို့သွားပြလို့ရမှာလဲရုံညက်တဲ့ဘဝကိုဗျာဒါကြောင့်မို့အများဆုံးဖြစ်တဲ့ဒီမှာပြောင်းကြိုးစားခိုင်းဒီမှာဒါနနဲ့မရဘူးသီလနဲ့မရဘူးဘာဝနာချက်မှာသမထချက်မှာပေါ့နော်ဇံရအောင်ဒါကြောင့်မြင့်မြတ်တဲ့ဘဝဆိုတာအစင်းသွားတာအောက်ဆုံးကငရဲပေါ့ဒီဘုံမှာ trace ရှိမယ်ပြီးတော့ပိဋ္ဌာရှိမယ်ပြီးရင်လူရှိမယ်နတ်ရှိမယ်နတ်တော့မတူဘူးစတိုမာရဲ့တောင်းနေတာရမတူတည်တယ်နေမနဲ့ပြရနေမိတာဘောသားဝတ်ဒီကျောင်းနဲ့တရားမတူဘူးနော်အဲကြောင့်ကံကောင်းအောင်အရင်တော့အဲ့ဒီကံကောင်းလုပ်တဲ့အချိန်မှာဉာဏ်ပါဒါနဲ့ကံလည်းကောင်းဉာဏ်လည်းကောင်းတော့တရားစာကြီးအရိယတော်ကောင်းနဲ့တွေ့တဲ့ခါမှာဟောတဲ့တရားကိုနာကြပြီးတော့လွတ်တဲ့ပုဂ္ဂိုလ်ကြောင့်ဖြစ်လိမ့်မယ်နော်လူပြည်မှာဓမ္မဗျာကိုပိုင်တဲ့ရုံနဲ့သူများပိုင်တဲ့ရုံသူကိုကနေဘူးထဲမှာလေပွားလာလှောက်ရှားနေတာတချို့ကနေဘူးထဲမှာသွားစရာမလိုဘူးအဲကောင်းထဲမှာအမြဲတမ်းနေတဲ့ပုဂ္ဂိုလ်တွေအနေဘူးနဲ့သွားလို့အဆင်မပြေဘူးဗျတချို့တွေတအားချမ်းသာတာပဲပစ္စည်းချမ်းသာရင်လူလည်းသက်သာတာလေပစ္စည်းဆင်းရဲလူလည်းပင်ပန်းတာပဲပင်ပန်းတဲ့လူရဲ့ရုပ်ကြည့်လိုက်ကြမ်းထော်နေတာအဲ့ဒီလူရဲ့မျက်လုံးထဲမှာလေမင်းသားရင်ပလီအသားနူးညင်းလို့ဖြစ်နေတာဖြစ်နေတော့အဲ့ဒါလောက်ခဲလို့ပြောတာပိုင်ဆိုင်တဲ့ရုပ်ဓမ္မကံကြောင့်ပုံစံမတူဘူးဒီသူတို့ကျတော့
Thu muộn đi ra bé mình mới chán đi ra bé rồi cái là lấy được bạn mình được tươi ra nó là lúc gì mà đeo này đeo một từ biểu là tôi đã đi tôi biểu là tôi đã vào đang ngã bông tôi biểu này đó lấy luôn một bì đó bên nó là lúc bọn này về chỉ bảo cái rồi lúc bé khăn nào của khi nào bên đi này vui vẻ bông này mấy cái thao cô ya cô rằng nó thằng lúc rồi lâu đã bố bố rồi vậy cho cả chân đấy lúc rồi đó mình lâu bố đấyဒါမဲ့ပုံညာကရိယာကိုကောင်းအောင်လုပ်တဲ့ပုံကိုရဲ့ရုပ်လဲကျမ်းသာပါပဲပုံညာကရိယာကိုပုံညာကရိယာနဲ့ပြုအောင်လုပ်တဲ့ပုံကိုရဲ့ရုပ်ကနုညံ့ပြီးတော့ချောမော့တယ်အဲ့ဒါမြတ်တာပဏိတမြတ်တာကဟိနဒီနေ့တိုင်းငရဲတော်တန်ဟိနရုပ်ပဏိတရုပ်ဖတ်ချလိုက်ပါအောက်ကနေကြည့်လိုက်ပေါ့30ပုံမှာငရဲတိရစ္ဆာန်ပိဋ္ဌအတုရကဲငရဲကအညံ့ဆုံးဒါဆိုရင်တိရစ္ဆာန်ကငရဲနဲ့ဆိုင်မြတ်သေးတယ်ဘာဖြစ်လို့လဲငရဲသားမစားတဲ့အစာကိုစားသေးတယ်လေအယိုးစားတယ်ပြောငရဲမှာယိုးတော့မစားဘူးကွာတာကိုဗျနော်ပြီးတော့မုတ်ချန်နီနဲ့ကြည့်မယ်မုတ်ချန်နီတက်ရိုက်တဲ့ခုနကပရိယအကုသလဝိပဿနာအောင်ဖြစ်တဲ့ရုပ်ဟာဟိနရုပ်အကုသကံကြောင့်ဖြစ်လာတဲ့ရုပ်မှန်တယ်များဟိနကုသလဝိပဿနာအောင်ဖြစ်တဲ့ရုပ်ဟာပဏိတာကုသကံကြောင့်ဖြစ်လာတဲ့ရုပ်ဟာမြတ်တာကြီးပဲအကုသကံပိုင်းလေဘလောက်ထိကံဆိုလဲဆိုရင်စားတာလည်းအကျမ်းပဲစားတယ်သုံးတာလည်းပဲအကျမ်းပဲသုံးရတယ်ဒါတဲ့ခုနကကျတော့ပရိယေတဲ့ဂုံနဲ့သူကပြောတာကိုအခုကျတော့မဟုတ်ဘူးကံနဲ့တည်းပြောတာအကုသကံပါလာတဲ့ပုံကိုယ်တွေအကုသကျုပ်ပြီးရင်ရုံညက်တာပဲသုံးရတယ်ဒါဆိုရင်တော်တော်နဲ့ဆိုင်မြေသားနဲ့ဘာနဲ့မဟုတ်တော့ဘူးအကုသကံပါမပါကွာသွားတာဒါဆိုရင်ဆင်းတဲ့ပုံကိုယ်ညာသွားပြီဆင်းတဲ့ပုံကိုယ်တွေဟာကြမ်းတမ်းအောင်သုံးရတယ်ပြီးတော့ကြမ်းတမ်းအောင်စားလူပြည်မှာလူတွေဒီလောက်ရှိတာပဲဗျာဘာဖြစ်လို့အစင်မြင့်တဲ့အစားတော့တွေသူစားတာဘာဖြစ်လို့အစင်မြင့်တဲ့နုညံ့တဲ့အရာတွေသူသုံးခင်များမသုံးချင်တာမဟုတ်ဘူးသုံးခွင့်မရှိတာအဲ့ဒါတခြားကြမဟုတ်ဘူးအာကုသိုလ်ကံကြောင့်ဒါဆိုရင်သူသုံးတဲ့ဟာအလုံးသွားကြည့်လိုက်ရှင်းလားနေခြင်းစရာမရှိဘူးသုံးခြင်းစရာမရှိဘူးပြောတာဒီခုမှရန်ကုန်ဆိုတဲ့နေရာလေနေကနေပြီးတော့စီဝါလောကောင်းနေဆိုလာကြတာပဲမြေမပန်းအိမ်မပန်းရင်ကျူးစွာဖြစ်လာတယ်သွားနေကြည့်လိုက်ဦးဇင်းတို့ကိုချင်းစားတယ်အတုပါတစ်ခုသွားပို့တာပေါ့တနာကိုကောင်းပါလေသူတို့ဘွားကလေဒါတော့တရားကိုဟောပြောပေးနေတဲ့ပုံပေါ်တော့မရဘူးခံစားသိခက်တယ်သေတာပြောတာမဟုတ်ဘူးသူတို့အိမ်မှာဆွန်ကျွေးတာကိုပွားအပြစ်ပြောတာမဟုတ်စားဖို့တော်တော်ခက်တယ်ဗျဒါမှန်တယ်ပြောတာစားတော့စားတာပေါ့လေဒါပေမဲ့မတူဘူးကိုစစ်ဖြစ်တယ်လို့ခံစားရအောင်အပြစ်ပြောတာမဟုတ်ဘူးကိုချင်းစာမိတယ်သူတို့ကံလေးတော်တော်အောစရာကောင်းတာပဲတတိတွေပင်းတဲ့အိမ်မှာသွားစားမလို့ယုံကြည်နေအဲ့ဒါညစ်ပတ်တာမညစ်ပတ်တာတွေးကိုမတွေးဘူးသူတို့ဘာလို့မလုပ်တာမတွေးဘူးသူတို့တန်တန်မဲ့လုံးမှာပေါ့ဒီလိုပဲတွေးရမှာပဲမိဖို့ကြောင့်လည်းထွက်လာတာကိုဗျာဘယ်လိုပဲထွက်လာပဲလားချမ်းသာတဲ့ပုဂ္ဂိုလ်ညစ်ပတ်လောက်တာလည်းဥစ္စာတော့ယုံကြည်တာပဲဆင်းတဲ့ပုဂ္ဂိုလ်ကြတော့တသက်ရှင်းလောက်တာလည်းမယုံကြည်ခြင်းဘူးအဲ့ဒါကံနဲ့ဆိုင်တာကိုကြီးစားမိတယ်အိုးဟုတ်မှာပဲလို့သူတို့ကြတော့လေငြိမ်ရှင်းနေစားနေတာဒါအပြစ်ပြောတာမဟုတ်ဘူးခံစားရတာပြောခဲ့တာအိုးအဲ့ဒါကြောက်ပြီးတော့ဟုတ်တာပဲလို့သူတို့ဘဝမြင်မားစေချင်တာပေါ့နော်ခက်တာကိုတန်းကသူများပြေးမှရတဲ့ဘဝသူများပြေးမှစားတဲ့ဘဝဆိုတော့လုံးဝကူလို့မရရှိတယ်ဗမာပြည်မှာအများကြီးဒါဆိုသူတို့ကံဆိုးနေတာကိုကံကောင်းအောင်ပြောင်းပြီးလို့မရဘူးလားရတာပေါ့ကိုကပြောင်းပြရစိတ်ကောင်းတွေထားတတ်အောင်သင်ပေးရပြီးတော့နေရာကောင်းတွေနေနိုင်အောင်ပြင်ပေးရခက်တာဗမာပြည်မှာမရှိဘူးသူတို့ကိုယ်တိုင်ကမမောတဲ့စိတ်နဲ့ရှင်းတဲ့နေတော့မပြောတတ်ဘူးဗမာနိုင်ငံမှာအများကြီးသူတို့လည်းလူပဲခိနာရောက်ဆိုတာစားတာတောက်တာသုံးတာအကုန်လုံးပြောတာနော်အဲ့ဒါတွေကအကုသိုလ်ကံပါလာတော့လေလူဖြစ်လို့သာလူစားကိုစားနေရတာဒါမဲ့လူစားလို့ပြောတာတော်တော်ခက်တယ်တရားဆိုတဲ့ပုဂ္ဂိုလ်တရားမဖြစ်ခင်ပေါ့နော်တောထွက်တာကိုတောထွက်တယ်ဆိုတာတောတဲ့ထွက်တာပြောတာမဟုတ်ပါဘူးတကယ်ကဗမာသုံးနေတာတောထွက်တယ်သုံးတာ
တော့ renunciation သူ့ရဲ့ပိုင်ဆိုင်မှုအလုံးရဲ့သူချစ်တဲ့ပုဂ္ဂိုလ်အလုံးရဲ့အလုံးဆွန့်ခဲ့တယ်အဲ့ဒါကိုတော်ထွက်တယ်လို့ပြောတာသူကနိခံမှာပါတာပေါ့နော်နတ်တော်မှာနေတော့ကတော့စားတာတောက်တာကောင်းတာပေါ့ဘာလို့လဲသူ့လိုကန်တူတဲ့ပုဂ္ဂိုလ်တွေနေတဲ့နေရာမှာတုံးတဲ့ပြည်စရာကောင်းတာပဲတို့နာဘင်းသူနဲ့ကန်တူတယ်ပြောရမှာပေါ့ဖျားလောင်းကတော့ကန်ကိုကောင်းအောင်လုပ်ခဲ့တာပေါ့ဒီဖျားလောင်းကိုပြုစုဖို့မွေးမြူဖို့ကဘာတဲ့သိမ့်ပါနေဖြစ်ရတာလေတာမန်ပုဂ္ဂိုလ်မှာပေါ့ဒါဆိုရင်ကန်နည်းနည်းကောင်းတဲ့ပုဂ္ဂိုလ်ဆိုတော့စားတာပဲဖြစ်ဖြစ်သုံးတာပဲအကုန်လုံးကလေညစ်တာဒါပေမဲ့နော်မာတောင်ကမ်းမှာစတော်ကိုပဲပြီးတော့ဂတိကာလပြန်မှာလှူတဲ့သင်္ကန်းကိုပေါ့ဆွေမျိုးတွေနဲ့နီးမယ်ဆိုရင်ဆွေမျိုးတွေရဲ့ဒဏ်ကိုခံရအောင်မှာဝိရဏီကသွားမှာအဲ့ဒီချိန်မှာလည်းပဲသူတော်စင်တွေကျင့်တဲ့နေရာဟာဘိုးလိုလာတော့တဲ့တူပါရဲ့အဲ့ဒီတော့မှာတဲ့သူတော်စင်စိတ်နဲ့ကြည့်ရှိတာတရားကျင့်နေရတာကိုတရားလည်းပဲအဲ့ဒီနေရာသွားတာအဲ့ဒီနေရာသွားမယ်ဆိုတော့သူလာတဲ့ခီးရလည်းပဲရာဇဂျိုဖြတ်တဲ့ခီးဖြစ်ရာဇဂျိုမှာအပေါက်ပဲရှိတခြားနေဝင်လို့မရဘူးသူအရှိကဝင်အနောက်ကထွက်ပဲအနောက်ကရှိကထွက်ပဲနှစ်ပေါက်ပဲရှိတယ်တော်တော်လေးစနစ်ကြမတရားလည်းလာလို့မရဘူးမဟုတ်တာလည်းလို့မရအဲဆိုတော့ဗျာသူကအနောက်ကနေတော့ဝင်တာကိုအရှိကိုထွက်မှာဒါမဲ့သူကဆွန်းစားချိန်နီးနေတယ်ဆိုတော့ဆွန်းခံတာကိုရာဇဂျိုမှာလည်းပဲဗျာဘယ်တော့ပဲချမ်းသာတယ်ပြောဗျသူချမ်းသာတာလည်းပဲရှိပါမယ်သူရဲ့ချမ်းသာမှုကနောက်ဆုံးချမ်းသာမှုလေဖြစ်ခဲ့တဲ့ပါပဲအလုံးကပြည့်နေပြီအဲကြောင့်သူစားတောင်းခဲ့တဲ့သူတွေ့ခဲ့တာအလုံးတအားမြင့်မလုံးတယ်အဲ့ဒါကိုရုပ်တရက်ဆွန့်ပြီးတော့ဆွန့်ခံစားမှာဆွန့်ခံတယ်မြတ်တော်လေးချာနေတော့တပိတ်တဲ့ဝင်တော့ဘယ်ကြီးစားမြင့်လဲဗျဦးဇင်းတော်ကဟိုကြည့်ကြည့်မှာဆွန့်ကောင်းတယ်ဖြစ်နေမှာသူမကြည့်ဘူးအိမ်တွေလုံးဝမပြတ်ဘူးအဲ့လိုနဲ့ပဲသူကရာဇီယိုရဲ့အရှိဘက်ကိုကြောက်သွားတယ်အဲ့မှာပန္နဝတ်တောင်းဆိုတာရှိပန္နဝတ်တောင်းချီကြီးမိမိသားလာမင်းလည်းတန်တရားနဲ့ပေါ့ဘယ်လိုပုဂ္ဂိုလ်လဲမသိလက်ကြည့်မြေထဲကိုရှိုးသွားရင်တော့ဒါနဲ့ကားပဲကောင်းရင်ပြန်တော့ဒါကလုံးနဲ့ထိုင်းနဲ့ပျောက်သွားရင်တော့ဒါနတ်ပဲတဲ့ဘဲမှမသွားနဲ့ဒီနဲ့နေတော့ဒါလူပေါ့လက်ကြည့်ခိုင်းတာပန္နဝတ်တောင်းချင်းမှာထိုင်ပြီးတော့လေဆွန်စားမယ်ပေါ့တပည့်ကိုဖွင့်လိုက်အော်ဂလီဆန်သွားတယ်ဒီထမင်းမျိုးသူမကြုံဘူးဒါတော့မှသူမြတ်တစ်ချက်လို့ပြောလို့ရတဲ့လူတွေတူတာနော်ဒါပေမဲ့သူကြုံခဲ့တဲ့အတွေ့အကြုံနဲ့အခုကြုံရတဲ့အတွေ့အကြုံမတူဘူးလေအဲကြောင့်ကံမတူရင်တော်တော်ခက်တယ်လက်ခံဖို့ဟာဒါပေမဲ့သူ့ကိုယ်သူပြန်ဆုံးပါနေအဲ့ဒီတတ်တာမင်းကတတ်ပြီးတဲ့ဉာဏ်ကိုလိုချင်လို့တရားအောင်ဆုံးပြီးထွက်လာတာဘာများကြီးများနေတာဟိုကမစားရည်မစားဘာလုပ်နေလဲဟမ်မင်းကဘာထင်တော့ပြောပြီးတော့သူ့စားရတာလေအဲ့ဒါပထမဆုံးစားဖို့တဲ့ဆုံးပဲအကျဉ်းဆုံးပေါ့သူ့ရဲ့ဘုံမှာကဒါဒီနာဒါဆိုသူအကုသိုလ်ကံကြောင့်ရတာလည်းတော့မဟုတ်ဘူးလေသူကြောင့်တော့ရတာမဟုတ်ဘူးသူ့လောက်ကံမကောင်းတဲ့လူစီကရတာကိုအဲကြောင့်ပန်းဝန်းကျင်ကကောင်းနေဖို့လိုတယ်ကိုရီးယားကကောင်းလို့မရဘူးကိုရီးယားကပြည့်စုံနေရင်မပြည့်စုံတဲ့ပုံနဲ့နေတဲ့ခါဘာဖြစ်သွားမလဲကြည့်ပေါ့ဒါကြောင့်စိတ်ကောင်းတဲ့ရှိဖို့လိုတယ်ပြီးတော့ကံကောင်းလို့ခေါ်တဲ့လူတွေတချို့စိတ်ကောင်းလို့ရှိတယ်ကံကောင်းလို့တက်ဖို့နောက်နိုင်ငံမှာဆိုရင်ကြည့်သူတို့ကချမ်းတူနေဆိုင်စိတ်ကောင်းရှိတယ်ဗျတွေးဖူးသလောက်ပေါ့နော်သူတို့တော့လူရောမှမရှိလားဆိုရှိကောင်းရှိမှာပေါ့ကိုတွေးထက်မှသူတို့မပါဘူးလေကိုတွေးဖို့တယ်သူတို့လေဘယ်ဘုရားရဲ့တရားမှာဟောဖို့မရပါဘူးသီလတွေတမာတိတွေပညာတွေသူတို့ကြားဖို့မရပါဘူးဒါကုသိုလ်ပါဒါအကုသိုလ်ပါသူတို့လည်းသိဖို့မရပါဘူးဒါပေမဲ့လေပြောဆိုဆက်ဆံတဲ့အခါမှာတိတ်နူးညံ့တာပဲတကယ်နူးညံ့တယ်နော်ပြီးတော့သူက sharing လုပ်တဲ့နေရာမှာလည်းပဲဘာမှတို့တော့တွက်ကပ်မနေဘူးနော်အဲ့ဒါတွေ့ရအော်သူတို့လေးကိုစိတ်ကောင်းရှိတယ်ဒါပေမဲ့ကံကောင်းကံပြောက်ပြီးကံပြောက်စေတဲ့တရားမျိုးကိုတော့သူတို့သိခွင့်မရဘူးဘယ်တော့ပဲစိတ်ကောင်းရှိကံကိုပြောင်းမဲ့ဆိုရင်စိတ်ကောင်းနဲ့ကံကောင်းပြောင်းရတာမျိုးကိုကြတော့အဲ့လိုမဟုတ်ကံကစိုးနေတယ်ပြောရမှာပေါ့လေကြုံတွေ့နေတဲ့အတွေ့အကြုံကကံကောင်းစီပျော်ရွှင်စေတဲ့အရာမှမဟုတ်တာဒါပေမဲ့ပြင်လို့ရတဲ့အခြေအနေပုံမှန်ရှိတာဒါအတိပဲစိတ်ကောင်းရှိအောင်လည်းမလုံလောက်ပါဘူးစိတ်ကောင်းလည်းရှိရမယ်အမှန်ကိုသိတဲ့ဉာဏ်လည်းရှိရမယ်ဒါမှကံကိုပြောင်းလို့ရတာဉာဏ်မရှိရင်ကံပြောင်းလို့
没呀不喏哎呀边家吧表了留的个你谁讲先比没弄老板不再去到沙呀没看到去到东呀没哎些你呀子进来哦对面哎嘛那是呀我先讲不嘞写到的办法你比了这个这个个人录的哦个人录的这里啊多的记得不哩ခေတ်ကလည်းမတူတော့ဘူးဗျအရင်ကဆိုရင်တော့တခါတော့အားလုံးစီစဉ်ပေးတာကိုအခုကတခါအားလုံးစီစဉ်ပေးတာမဟုတ်တော့ဟိုအကြည့်7သိန်းလောက်ဟိုရှိတယ်ဆိုတော့နည်းနည်းနှိပ်သေးတာပေါ့နော်လူရနဲ့များတာကိုအဲ့ဒါနဲ့ညနာရလေဒီတက်ကောင်းနေနေသွားကြည့်ရလို့ရတာပေါ့ဗျာသွားကြည့်တာပေါ့အဲ့မှာလူကုန်တယ်တွေပဲရောင်းတာနဲ့တူပါရဲ့ဂရင်တလုံးသွားပေးတာအဲ့ရမပါသေးဘူး300ဆယ်ပါလေအေးထွက်ကြဆိုမချီတော့ဘူးနေပါဗျာဟန်တော့လောက်တော့ကြည့်ရမှာပေါ့ထက်ရောက်လာပြီကိုဂရင်တလုံးတော့300တဲ့လို့လဲစင်ပြကြလားဒါရုပ်ဆိုတာအသုံးဆောင်ပစ္စည်းပဲကုသိုလ်ကံပါမှာကောင်းတာသုံးဝင်ရတာမတူဘူးလက်ပြန်လာတာကြီးဘယ်တော့မှအဲ့ပဲချွတ်မဲ့တော့ဒီတော့သိနေရတယ်ဒါဆိုရင်သူရောင်းနေတာလေတောင်းတယ်လို့ရှိလို့ပေါ့တောင်းတယ်လို့ရှိလို့ပေါ့ဒါကြောင့်မို့လူတွေကနေပြုတ်လိုက်ပြီးဝိပဿနာကြီးပဲနိဗ္ဗာန်ကိုပဲသွားတော့မယ်ပုံစံမျိုးနဲ့ဟုတ်တယ်ဘဝမရှိတော့ဘူးလားဘဝရှိတယ်ဆိုရင်ကုသိုလ်စိတ်နဲ့ကုသိုလ်လုပ်ရှင်ပြလဲကုသိုလ်လုပ်မှာကုသိုလ်စိတ်နဲ့မှန်တယ်လုပ်ချင်တော့ကုသိုလ်စိတ်လုပ်နေတဲ့အချိန်မှာကုသိုလ်စိတ်မရှိဘူးကြည့်လိုက်လေကျေးဇူးရှင်တို့တခြင်းဖွင့်လို့ဖွင့်ကလို့ကနေဘာကုသိုလ်စိတ်ရှိမှာတော့ကုသိုလ်စိတ်နဲ့ကုသိုလ်လုပ်ကိုလုပ်နေမှကံကောင်းတာကုသိုလ်လုပ်ကိုအကုသိုလ်စိတ်နဲ့လုပ်လို့ကံကောင်းတာမဟုတ်ဘူးအလုပ်ကတော့ကုသိုလ်လုပ်ပေါ့ဘုရားဘော်တော့ရောက်နေပါရဲ့ဘုရားဘော်အတွဲမခံရတယ်အဲ့မှာတွားကြည့်လေပန်းချအောင်မနေမသိထိုင်လို့ရှိရပဲလေဒါအကုသိုလ်လုပ်တာပဲနေရတော့ကုသိုလ်နေရဖြစ်တာအကုသိုလ်စိတ်အဲကြောင့်ကုသိုလ်လုပ်ကိုကုသိုလ်စိတ်နဲ့လုပ်နိုင်အောင်ကြိုးစားလုပ်တဲ့အခါမှာကုသိုလ်လုပ်ကိုကုသိုလ်စိတ်နဲ့လုပ်နေရမယ်ဒါမှကံကောင်းတာပါပဏိတာကံကောင်းတာခိနာဒီအကုသလဝိပဲအာရုံဖြစ်တဲ့ရုပ်တွေကခိနာရုပ်တဲ့မြင်တယ်မြတ်ကိုယ်နေနေဆိုရင်မသုံးကျင်တဲ့ပစ္စည်းသူတို့အနေနဲ့သုံးကျင်နေတာဒီနေ့ကကိုသုံးကျင်တဲ့ပစ္စည်းသူတို့အနေနဲ့မသုံးကျင်ဘူးဆန်းပေါ့အဲကြောင့်ပြင်ကြပါလို့ပြောတာလူတွေကမမှတ်ဘူးနာကနေရဘူးမရှိနဲ့ဖြစ်နေတာမသိဘူးဒီဘဝတဘောလေးနဲ့ပြီးတော့ကိစ္စမရှိဘူးဥစဉ်တော့တိုက်တွန်းပါလေဒါနနဲ့လောက်ကြပါဒီလားလဲစောက်တည်ကြပါဘာဝနာနဲ့ပွားကြပါဒါနတတ်မလုပ်ပါနဲ့ချမ်းသာပြီးရုံးမှာဆိုလို့ဒီလားတတ်မလုပ်ပါနဲ့ကြက်မှာပြီးဆင်းရဲမှာဆိုလို့ဒါနနဲ့လောက်ရမယ်ဒီလားလဲစောက်ပြဒါနဲ့မလုံးတော့ဘူးလောကရန်ဆိုတာကြုံတတ်တာကိုမြင်လဲလောကရန်ကြားတဲ့လောကရန်ပဲမမြင်ရင်လည်းမြင်ရတာမကြားရင်လည်းကြားရတာလေမွေးပါလားသူများနိုင်ငံမှာအေးကြတဲ့နိုင်ငံမှာတော့မွေးပါလားမမွေးဘူးဒီဒုက္ခကြုံလို့ရောက်လာတာခံနိုင်တာခံနိုင်ဘူးဒါကြောင့်ခံနိုင်ရှိအောင်ဘာဝနာပွားပေးရတယ်နော်အဲ့ဒါကံကိုကောင်းပြုတဲ့နေ့ဒါကြောင့်အကုသလဝိပဿနာအောင်ပြုရဖြစ်တဲ့ရုပ်ဟာခိနာယောကုသလဝိပဿနာအောင်ပြုဖြစ်တဲ့ရုပ်ဟာပဏိဒယောပါသလားမေးရင်ပါတယ်လို့ပဲအပြေဝမပါဘူးနော်ဒီခုလေ1980ခု2005ဒီခုလေဒူရယောတန်တိကရုပ်ကိုလည်းပဲဒီလိုပဲအချင်းချင်းထောက်စားပြီးတော့သိဖို့လွယ်ဘူးစာသင်မှသိတာကိုမျက်နှာပြီးထင်တာကိုတဲ့မေတ္တာတွေရှိနေသေးတယ်ဆိုတော့သိရင်တောင်ပေါ်တက်ကြည့်မှာအော်အမြင့်ကိုတက်တယ်ဆိုဒုက္ခခံရတာကိုအမြင့်ကိုတက်တာဘယ်မှအလကားမရပင်မနဲ့ပြီးတော့လေတတိရှိမှာတတိမရှိရင်တက်လို့မရဘူးကြုံမှုတယ်လေသူများအမြင့်တက်တော့သူတို့လည်းတက်ချင်တာလေလမ်းတို့ဘက်မှာလေရက်ကန်နဲ့အောက်ဘက်ခုံချမလို့ကြုံမှုတယ်တတိမရှိတာလေအမြင့်ကိုလူတိုင်းတက်နိုင်မှမထင်တဲ့တတိလည်းရှိမှပြီးတော့ဘူရီကလည်းစိုက်မှာပြီးတော့ညံလည်းပါ
ပါမှာအမြင့်ကိုတက်ဖို့တော့ဦးဇင်းတို့ကတတိရှိရတယ်ကောင်းမွန်တဲ့တတိရှိရတယ်ဘဝဆိုရင်တတိရှိရတယ်နော်အဲ့ဒါအမြင့်ကိုတက်ဖို့အတွက်ပြီးတော့329ဝေဒနာကိုတိတ်နာကံပိဿုပန်နေနဲ့ဝေဘံဘုံဝေဒနာတဏှိတိလိုအပ်ဖြစ်လက်ကောင်းခဏစားတဲ့လိုအပ်ဖြစ်လက်ကောင်းအတိတ်ဝေဒနာအနာဂတ်ဝေဒနာပိဿုပန်ဝေဒနာဆိုတော့၃မျိုးရှိတာပေါ့ဟိုဘက်ပြန်ကြည့်တဏှတိပင်စားတော်ဝိတိဇင်တခုမနောရဇောစင်တခုတမပတ်တစ်ခုမှအကျုပ်ဝင်တဲ့ဝေဒနာပြီးတော့အာတစ်ခုတည်းမှာကောင်းစွာရှင်းတဲ့ဝေဒနာပိဿုပန်ဝေဒနာနဲ့လက်ရှိကြုံတဲ့ခံမှာကြက်နေရင်မကြိုက်ဘူးဆိုရင်ပိဿုပန်တက်တယ်ပဲပြီးတော့ဖြစ်ခန့်ချုပ်ခဲ့ပြီးတဲ့ဝေဒနာအတိတ်ဝေဒနာခါးတည်တဲ့အတွေ့အကြုံတွေဘဝမှာရှိမယ်ပျော်ရွှင်စရာကောင်းတဲ့အတွေ့အကြုံတွေဘဝမှာရှိမယ်ပြီးခဲ့ပြီးပြန်တွေးရုံပဲရတဲ့ဟာမျိုးလက်ရှိကြုံနေတော့ပိဿုပန်ပြန်တွေးလို့ရရင်အတိတ်ပေါ့နောက်ပိုင်းဖြစ်လက်တဲ့ဝေဒနာအနာဂတ်ဝေဒနာဒါကပြင်းထားပါဝေဒနာမှာဒုက္ခရှိတယ်ဒုက္ခရှိတယ်သမဏတာရှိတယ်သမဏတာရှိတယ်ပက္ခရှိတယ်မကြုံခြင်းပါဘူးညင်းလို့မရပါလောက်ခဲ့တဲ့အတိုင်းကံကပြန်ပြီးတဲ့အခါမှာဝေဒနာကြုံတက်ပါတယ်နောက်ပိုင်းမှာဖြစ်လက်တဲ့ဝေဒနာအနာဂတ်ဝေဒနာပိဿုပန်မှာအသိဉာဏ်ရှိလို့ခန္ဓာရှိကောင်းရှိတယ်အနာဂတ်မှာခန္ဓာရှိဖို့မလိုပါဘူးဒါကြောင့်မို့လေ့ကျင့်ပါလို့ပြောတာစိတ်ကိုလေ့ကျင့်ပေးတာစိတ်ကိုလေ့ကျင့်တဲ့နေရာတော့တခြားမရှိဘူးတရားထိုင်တဲ့အခါမှာသမထကမ္မဋ္ဌာန်း40တက်ကတခုကိုတော့တရားမထိုင်မဲ့သွားလာလှုပ်ရှားတဲ့အခါမှာဘယ်သူနဲ့မှမတွေ့ရင်ဗုဒ္ဓံတို့တည်းဓမ္မတို့တည်းသံဃာတို့တည်းတော့လူတွေနဲ့တွေ့ရင်မေတ္တာကရုဏာမုဒိယဥပ္ပခါ၄ပါးကိုတော့ဒီတဲ့ဘုံ30မရှိဘူးဒါစိတ်ကိုပြင်းတဲ့နေပဲတယောက်တည်းနေရင်တော့ကြိုက်တဲ့ကမ္မထံကိုပွားနေလို့ရတယ်နော်သွားပြီးလာပြီးလှုပ်ရှားပြီးဆိုရင်တော့တယောက်တည်းမဟုတ်တော့ဘူးသူကလည်းတွေ့တော့မှမတွေ့ခင်မှာနေထိုင်တဲ့ပုံစံနဲ့တွေ့တဲ့ခါမှာနေတဲ့ပုံစံမတူမတွေ့ခင်မှာတော့အကုန်လုံးပွားနေလို့ရတယ်တွေ့ပြီဆိုအကုန်လုံးပွားနေလို့မရစကားပြောတာအဲ့ဒီအချိန်မှာဆိုရင်မေတ္တာပါတဲ့စကားပြောဖို့လိုအပ်တယ်ကိုယ်တဲ့တာနေပြီဆိုရင်တော့မုဒိတာပါတဲ့စကားပြောဖို့လိုအပ်တယ်ကိုလာအစင်မပြေတဲ့ပုံနဲ့တွေ့တဲ့ခါမှာဆိုရင်ကရုဏာပါတဲ့စကားပြောဖို့လိုအပ်တယ်ဘလောက်ပဲကိုကကောင်းတာကိုပြောနေသူတို့ရဲ့တုတ်ပြန်မှုမကောင်းလို့ဆိုရင်ဥပ္ပခါစကားကိုပြောတတ်ဖို့လိုတယ်တော်အားလုံးကကိုယ်ကံနဲ့ကိုလာကြတာကိုပြောတာမဟုတ်ဘူးနော်အေးပေါ့အဲ့လိုတော့မလုပ်နဲ့အဲ့ဒါမှန်ကန်တဲ့တုတ်ပြန်မှုမဟုတ်ဘူးဟုတ်ပြီနော်ကံတန်40ထဲမှာထိုင်ရတဲ့ကံတန်ရှိတယ်သွားလာလှုပ်ရှားတဲ့ကံမှာသုံးရတဲ့ကံတန်ရှိတယ်တွေးကြုံပြောဆိုတဲ့ကံမှာသုံးရတဲ့ကံတန်ရှိတယ်ဟုတ်ပြီနော်သွားလာလှုပ်ရှားရင်ဗုဒ္ဓနုတ္တိဓမ္မနုတ္တိသံဃာနုတ္တိပြီးတော့သီလနုတ္တိသာနုတ္တိဒေဝတာနုတ္တိ6ခုတရားသံဃာကိုအာယုံမပြုနိုင်ဘူးဆိုကိုယ့်ကိုယ်အောင်ပြုငါလူကောင်းတယောက်ပဲငါမကောင်းတာလုပ်ကိုမလုပ်တာဘူးသူများပြောဖို့မဟုတ်တော့ကိုယ့်ကိုယ်တွိုင်းနေသူများနဲ့တွေ့တဲ့အခါမှာတော့မေတ္တာပါတဲ့စကားမပြောနော်ကြွားတဲ့စကားမပြောမိစေနဲ့အဲ့ဒါရကောင်းတာကိုဖြစ်စေတဲ့အကြောင်းတွေဝေဒနာဆိုတာခံစားရတာကိုပြောတာရှင်ပြရဲ့ခန္ဓာမှာရှိနေတာပဲကိစ္စမရှိဘူးမလေးသူတို့ထင်ကြည့်တာကိုဒုက္ခဝေဒနာခန္ဓာမှာကြုံတာပဲဘာဖြစ်လို့ဒေါသဖြစ်တာတော့ဘယ်သူမှဒုက္ခမကြုံနိုင်ဘူးဘာဖြစ်လို့ဒေါသဖြစ်တာမခံနိုင်လို့ပေါ့ဘာကြောင့်မို့ဒေါသမဖြစ်ချင်းကုသိုလ်မမြတ်လို့ပါရှင်မြတ်သောမနာတပြတော့အကုသိုလ်မဖြစ်ဘူးလားကိစ္စမရှိပါဘူးရှင်တို့တာဘဝလို့ပြီးတော့ရှင်ဘာကုလဘဝလို့တက်တဲ့လုံးပျော်ရွှင်မှုနဲ့နေခဲ့ရတယ်ဘယ်တော့မှလောဘပြုတ်ပြုတ်ကျန်တဲ့ဒေါသမရှိတော့ဘယ်သူမှတိခိုက်စားကြောင်းမရှိဘူးတရားကျင့်တဲ့အခါမှာလွယ်လွယ်ကူနဲ့တရားရတာပဲရှင်ဘာကုလဆိုရင်အသက်80မှာတန်ခါရအသက်80ကိုရတော့လေအသက်40နဲ့ကိုတန်ခါတော်တော်ကိုရနေအော်ဘဝဒီလိုခါသေးပါလားကွာလားသွားကြပါလားနော်ဝေနိုင်ငံမျိုးမှာသွားမွေးပါလားတိတ်မိုင်လုံးမှာသွားမွေးပါလားမရပါဘူးခင်ဗျာဒီလိုမျိုးကြုံတွေ့တာလည်းပဲဒုက္ခကင်းစေဖို့ဆိုတာမမေ့ပါဘူးခါသေးတာကြုံတွေ့ပြီးတော့ခါသေးတာကိုထပ်တော့မယ်ဆိုတော့ခါသေးတဲ့ဘဝပဲထိုက်ရနိုင်တယ်ပန်ကယူပါမကြုံခြင်းမှနဲ့တော့
ရှင်ပြရဲ့ဒီကိုလည်းမကြုံချင်းပါဘူးမကြုံချင်းလည်းမရပါဘူးမကြုံအောင်လုပ်တာနော်အဲဆိုရင်ဝေဒနာမှာဒုက္ခဝေဒနာရှိတယ်သောမနတာဝေဒနာရှိတယ်ချမ်းသာတော့ကျင့်တတ်မှာပေါ့ဆင်းရဲမကျင့်တတ်ဘူးလေအရာရာဥပက္ခပြုလို့မရပါဘူးခင်ဗျာအတွေ့အကြုံနဲ့ရှိအတိလည်းပြည့်အကျင့်နဲ့မှန်လေးမှာဥပက္ခပြုနိုင်တာဒုက္ခကိုဒုက္ခပါပဲဒေါသပါမှတ်ဖို့ဆိုတာမှန်မှန်နဲ့မရပါဘူးခင်ဗျာနော်အဲကြောင့်နောက်ပိုင်းမှာဖြစ်လက်တဲ့ဝေဒနာအနာဂတ်ဝေဒနာတွေ့ကိုတွေ့မှာခန္ဓာရှိဝေဒနာရှိနော်အဲကြောင့်ကောင်းတာကိုခံစားဖို့နဲ့ကိုယ်တည်းကပြင်းထန်ကြပေါ့ပြီးတော့ခဏစားတဲ့လောကဝေဒနာပုံခဏသုံးပါးအပေါင်းမှာအကျုံးဝင်တဲ့ရှင်တော်တို့ရဲ့အလယ်မှာတည်ပြီးတော့မိမိကိစ္စကိုပြုဆက်ဖြစ်တဲ့ဝေဒနာပိစုံပန်ဝေဒနာသူ့လို့ကိုသူ့လုံးနေဆဲခါလာပြီးတော့ရှင်မရှင်းနိုင်ဖြစ်လက်တတ်တော့ခဏသုံးပါးတော့မြောက်သေးတဲ့ဝေဒနာအနာဂတ်ဝေဒနာခဏသုံးပါးတော့ရောက်ပြီးမိမိကိစ္စကိုပြုပြီးတဲ့ဝေဒနာအတိတ်ဝေဒနာမကောင်းတာတွေကိုကြည့်လိုက်မနေ့ကဒီနေ့မနေ့က3ရက်ပဲမနေ့ကဘာဝေဒနာဖြစ်ခဲ့လဲကိုယ်ကိုသိမှာရှင်ပြန်ကြည့်သူများတော့မသိဘူးဗျမကောင်းတာကြုံရင်တော့ဒုက္ခဝေဒနာနဲ့ဒေါမနတာဝေဒနာဖြစ်လို့ဖြစ်မှာဒါမနေ့ကဖြစ်ခဲ့ပြီးပြီဒါပေမဲ့အဲ့ဒီနေ့ကမနေ့ကပေါ့နော်ဖြစ်နေစက်ကာလဒီနေ့မို့လို့ဖြစ်ပြီးပြောတာဒီနေ့လည်းဖြစ်နေတော့မယ်ဘယ်လိုကံကောင်းသေးတယ်ပြောရမှာမနေ့ကဆိုရင်တနေ့ကမီးပြတ်တာနော်ဘာဝေဒနာဆိုခံစားကြည့်လို့ရတယ်သင်တန်းရှိတယ်လေလူတွေပြောတယ်စီပြလို့ရတာပေါ့ရတာပေါ့စီပြလို့အရင်စင်းမဟုတ်ဘူးမနေ့ကမောင်းလိုက်ရတာစီတဝက်ကျသွားတာဘူးမှမသိဘူးခက်ခဲမှပြောပြတာလူတွေမှာလူတိုင်းမှာပေါ့နော်ဝေဒနာရှိကိုရှိတယ်မနေ့ကဥစ္စာမီလာစေချင်မလားဘူးသုံးနာတာဖြစ်နေမှတယ်မဖြစ်ဘူးမလိမ့်ပါနဲ့ဥပက္ခရှိမှတင်ကအမလီဆူတောင်းမရပါဘူးခင်ဗျာလာစေချင်တာပေါ့မလာဘူးလေဒါပေမဲ့မီးမလာပြီမဲ့သူလာတဲ့ဒေါသလာတာလေပါပြီအဲ့ဒါမျိုးကမနေ့ကဖြစ်တာဟောဒီနေ့မနေ့ကဖြစ်သေးတယ်အမကန်ကောင်းတယ်အခုပြောနေမိပြက်တယ်အခုလက်ရှိဝေဒနာတခြားဝေဒနာလည်းရှိတာပေါ့နော်ဒါထင်ရှားတာပြောတာမနေ့ကဆိုရင်တော့ဖြစ်နိုင်သေးတာပဲဒါပေမဲ့ဖြစ်မဲ့ဆိုဘယ်မှမသိဘူးဖြစ်နေတယ်အဲဝေဒနာတော့ဖြစ်လို့အဲမနေ့ကဖြစ်တာရဲ့ဒီနေ့ဖြစ်တာရဲ့မနေ့ကဖြစ်မှာဒါခဏလေးကြည့်တာပေါ့နော်ပြင်ကြပေါ့ဗျာနော်ကိုမပြင်တော့ကိုကြုံတာပါသူများပြင်လို့ကိုကြုံတာမဟုတ်ဘူးသူများကန်သူ့သူသွားလိမ့်မယ်ကိုကန်နဲ့ကိုမကောင်းတာတော့သူ့သူခံလိမ့်မယ်ကောင်းတာတော့သူ့သူစမ်းလိမ့်မယ်အားကြကြတယ်မလို့အားရစတယ်မလို့ဝမ်းသာစရာပဲတို့တာတချို့အားတော့အားကြတယ်မလို့သူတို့ချမ်းသာနေကြည့်ပြီးချမ်းသာတာတော့မကြည့်နဲ့သိတာကိုကြည့်ရချမ်းသာမှုကလူတွေကဘောမိမစေတာပေါ့အသိဉာဏ်ရှိမှလူတွေကဘောမိမတာချမ်းသာတယ်ပြီးတော့လေအကျင့်နဲ့ကောင်းတယ်ဆိုတော့အားကြစရာပေါ့ဒါတော့မှသူတို့အကျင့်ကဗတိကောင်းတဲ့ပုံမသိဘူးနိဗ္ဗာန်ဒီကောင်းတဲ့အကျင့်လားတချို့ကြတော့မဟုတ်ဘူးနောက်ဘဝကျရင်ဒီလိုပဲချမ်းသာခြင်းနဲ့ဆက်တယ်ဒါနလုပ်တဲ့ပုဂ္ဂိုလ်ရှိတယ်ကိုတော့အသွားကြမိတယ်သူ့ဘဝတန်းတဲ့ပုဂ္ဂိုလ်ကိုကဘယ်လိုလုပ်မလဲအဲကြောင့်ဘယ်သူမှအားကြစရာလိုဘူးအတူတော့ယူပါပြီးတော့လေ့ကျင့်ပါကိုလေ့ကျင့်ရတာနော်သူကြိုက်လို့သူ့ဘဝယူတာယူပါစေကိုတော့ဘဝမကောင်းဘူးဆိုတာသိရင်ဘဝပြောင်းတာကြိုးစားတော့ပြီးတော့ဝေဒနာခန္ဓာကိုအစ္ဆဒဗေဒဗေဒနည်းနဲ့ဝေဖန်ပုံနေကိစ္စတာခေါ်ပုဂ္ဂိုလ်တည်ရဲ့ခန္ဓာမှာရှိတဲ့ဝေဒနာမှန်တယ်မြတ်အစ္ဆဒဝေဒနာလူတိုင်းမှာဝေဒနာရှိတယ်သူတို့ရဲ့ခန္ဓာမှာဖြစ်နေတဲ့ဝေဒနာအစ္ဆဒအခြားသူတွေရဲ့သဏ္ဍာန်မှာဖြစ်တဲ့ဝေဒနာဗေဒဝေဒနာကိုမှမဟုတ်ဘူးသူများမှာဖြစ်တာကိုမှဖြစ်တာကြတော့အစ္ဆဒသူများမှာဖြစ်တာကြတော့ဗေဒပြီးတော့ဝေဒနာခန္ဓာဩလာတွေကဒုက္ခမှာကျန်တာချောတာပေါ့ဇတ်လိုအပ်ဖြစ်အကုသိုလ်ဝေဒနာအပြည့်ရှိတဲ့အပြုမှုကိုပြုခြင်းအကြောင်းဖြစ်တဲ့အတွက်ပြီးတော့ကိလေသာပို့ရှိတာဖြစ်တဲ့အတွက်မငြိမ်သက်တဲ့မအေးချမ်းတဲ့သဘောရှိပါတယ်အကုသိုလ်နဲ့ပတ်သက်ပြီးချမ်းသာဆိုတာမရှိဘူးပူလောင်တယ်ဆိုတာရှိတာပါဒါကြောင့်မို့အကုသိုလ်ဝေဒနာကုသိုလ်ဝေဒနာနဲ့နှက်ရှင်မဲ့ဆိုရင်ကြံတတ်တဲ့သဘောရှိတာမို့လို့ဩလာရိကဝေဒနာမို့တဲ့ကုသိုလ်ရဲ့ဝေဒနာနဲ့အကုသိုလ်ဝေဒနာကရှင်းပြတာအကုသိုလ်ကအပြည့်ရှိတယ်ကိလေသာပါတာမို့လို့သူကတော့ပူတာပေါ့မအေးချမ်းဘူးတဲ့ကုသိုလ်ကြတော့မဟုတ်ဘူးတဲ့သူကကြောင်းမြင်ကိလေသာမပါဘူးတဲ့
သတိထားနော်ကုသိုလ်ကကိလေသာမပါဘူးဆိုရင်ကုသိုလ်လည်းကိလေသာမပါဘူးလို့တယ်ဒါနနှစ်မျိုးရှိတယ်နော်ဝတ္တဒါနဝိဝတ္တဒါနဒီလားလည်းဒီတိုင်းပဲသူသုံးတာဒါနမှာသုံးတာဝတ္တဒါနဆိုတာတန်တရာလေတဲ့ဒါနကိုပြောဝိဝတ္တဒါနဆိုတာတန်တရာလွတ်တာကိုပြောပါကွာလဲဆိုတော့ဒါနလုပ်တဲ့အခါဒါနအကျိုးကိုမြှုပ်ကိုနေရင်ဝတ္တဒါနကိုသူကသုံးနေဘာဖြစ်လို့ဆိုတော့လောဘရှိတယ်ကိလေသာပါတယ်အကျိုးပုဂ္ဂိုလ်ကကုသိုလ်လုပ်တယ်နောက်တဲ့ဘဝမလို့ခြင်းဘူးနိဗ္ဗာန်ကိုမျက်မှောက်ပြုခြင်းအကြောင်းသာဖြစ်ပါလို့ဤတို့ကိုယ့်ရဲ့စိတ်ထဲမှာထားပြီးတော့လူတဲ့ပုဂ္ဂိုလ်တွေရဲ့ဒါနကြတော့ဝိဝတ္တဒါနတဲ့။ဘာဖြစ်လို့ဆိုတော့သူကဝိဝတ္တဆိုတာတန်ត្រာကိဏံပဲကိလေသာပါလို့တဲ့။ဒါဆိုဖြစ်ခြင်းကိလေသာပါတယ်။လို့ခြင်းကိလေသာမပါဘူး။ဟာရှင်မရဘာလို့ဟုတ်တယ်။အဝိဇ္ဇာနဲ့တဏှာပါရင်ကိလေသာပါပြီ။အဝိဇ္ဇာတဏှာမပါရင်ကိလေသာမပါဘူး။ကိလေသာမပါတဲ့ကုသိုလ်ဆိုတာရှိတယ်။ဒါဆိုရှင်မြတ်နိဗ္ဗာန်ရောက်လာနိဗ္ဗာန်ရောက်တယ်လို့ပြောတာမဟုတ်သေးဘူးလေကိလေသာကင်းမှနိဗ္ဗာန်ရောက်တာလေကိလေသာမပါတာကိုပြောတာလေဒါဆိုရင်ကုသိုလ်လည်းဒီတိုင်းပဲဒါကြောင့်ကုသိုလ်ဝေဒနာအပြန်အပြင်ဒုက္ခမဝေဒနာနုညံ့တဲ့ဝေဒနာအကုသိုလ်နဲ့ရှင်းမယ်ဆိုကုသိုလ်ကနုညံ့တာပေါ့ဒါကြောင့်ကိုယ်ကကောင်းတာကိုခံစားတဲ့အခါမှာကိုယ့်ရဲ့စိတ်ထဲမှာမကောင်းဘူးဆိုတာမဖြစ်စေရဘူးဒါမှဖြစ်တယ်အဖြစ်လို့ကျန်လို့ပေါ့ကိလေသာပါနေသေးလို့ပေါ့နော်ပြီးတော့နံပါတ်2အကုသိုလ်ဝေဒနာကြောင့်ကြပြပါတာရှိတာပြီးတော့အာထုံမှုရှိတာအကျိုးဘက်ကိုဖြစ်စေတာမို့လို့ပြီးတော့ကိလေသာပိုရှိတာရင်အပြစ်ရှိတာရင်ဝိဘက်အပြကတနဲ့နှိုင်းရှင်းမယ်ဆိုရင်ကျန်တဲ့သဘောရှိတယ်ဟောလာတွေကဝိဘက်နဲ့အပြကတရှိတာကိုဥစဉ်မှာကုသိုလ်ရှိတယ်အကုသိုလ်ရှိတယ်ကုသိုလ်ကြောင့်ကုသိုလ်ကျဖြစ်တဲ့ဝိဘက်ရှိတယ်ပြီးတော့ကုသိုလ်ရဲ့ကင်းရဖြစ်တဲ့ကရိယာရှိတယ်သူကနှိုင်းရှင်းပြခုနကကုသိုလ်နဲ့အကုသိုလ်နှိုင်းရှင်းပြနံပါတ်2ကျတော့ဝိဘက်အပြကတနဲ့နှိုင်းရှင်းပြဟုတ်ပြီနော်ဝိဘက်ကိုအပြကတလို့ခေါ်တာနော်ဒါဆိုရင်ဝိဘက်နဲ့ရှင်းမယ်ဆိုလည်းပဲအကုသိုလ်ကကျန်တယ်နောက်တာကရိယာနဲ့သူရှင်းပြတယ်မင်းကြည့်လိုက်ကရိယာအပြကတအကုသိုလ်နဲ့ရှင်းမယ်ဆိုရင်နူးညံ့တယ်သူက3ခုနဲ့ရှင်းတာအကုသိုလ်ကကုသိုလ်ရဲ့ဝိဘက်ရဲ့ကရိယာရှင်းကြည့်လိုက်မယ်ဆိုရင်အကုသိုလ်ကကျမ်းတာပေါ့တဲ့ကုသိုလ်ကနုညံ့တယ်ဝိဘက်နုညံ့တယ်ကရိယာနုညံ့တယ်နောက်ဆုံးတစ်ခုကဝိဘက်ကရိယာပြကတဝိရဏသူပြောတာကုသိုလ်အကုသိုလ်ဝိရဏအကြောင်းကြပြပါတာရှိတယ်ပြီးတော့အာထုံကိုရှိတယ်အကျိုးဝိဘက်ကိုဖြစ်စေတတ်တယ်ဝိဘက်ကရိယာပြကတဝိရဏနဲ့နှိုင်းရှင်းမယ်ဆိုရင်ကျမ်းတဲ့သဘောရှိတယ်ဟောလာဒီကပရမကအကုသိုလ်ကိုကုသိုလ်ဝိဘက်ကရိယာနဲ့ရှင်းကြည့်တယ်နောက်ဆုံးကကုသိုလ်အကုသိုလ်အဲ့ဒီကုသိုလ်အကုသိုလ်နဲ့ဝိဘက်ကရိယာနဲ့ရှင်းကြည့်တယ်ကုသိုလ်ပဲဖြစ်ဖြစ်အကုသိုလ်ပဲဖြစ်ဖြစ်တဲ့လောက်ရတာကိုဝိဘက်နဲ့ကရိယာလောက်ရတာမဟုတ်ဘူးဖြစ်နေုံပဲတဲ့ဒါကြောင့်မို့လုံရရင်ပင်ပန်းတာလောက်ရတဲ့နေစားပင်ပန်းတယ်ဒါကြောင့်သူကဟောလာတွေကမလောက်ရတာကဒုက္ခမပေါ့ကြမယ်နော်ကြမယ်လို့ထင်တာပဲဘာမှအလိုအပ်ပြတော့ဟုတ်တယ်ချက်ပေါ့ဦးဇင်းတို့အဘိဓမ္မာသင်တဲ့အခါမှာပေါ့နော်ဇက်အပြည့်ပြတဲ့အခါအကုသိုလ်ရဲ့ကုသိုလ်ရဲ့ဝိဘက်ရဲ့ကရိယာရဲ့ဆိုတော့၄ခုရှိပါတယ်အဲ့ဒီ၄ခုထဲမှာပထမဆုံးကအကုသိုလ်နဲ့ကုသိုလ်ရှင်းကြည့်တယ်အကုသိုလ်နဲ့ဝိဘက်ကိုရှင်းကြည့်တယ်အကုသိုလ်နဲ့ကရိယာကိုရှင်းကြည့်တယ်ကုသိုလ်ဝိဘက်အပြည့်ကရိယာအလုံးဟာအကုသိုလ်နဲ့ရှင်းမယ်ဆိုရင်ကောင်းတာကြီးပါပဲတဲ့ပြီးတော့ကုသိုလ်နဲ့အကုသိုလ်အကြောင်းတစ်ခုနဲ့အကျိုးကင်းတဲ့ကရိယာရှင်းကြည့်တဲ့အခါမှာအကြောင်းမှန်တဲ့ညကကျမ်းနေကုသိုလ်လည်းလောက်ရတာနော်ကုသိုလ်လည်းလောက်နေမရအဲဆိုရင်ကိုကနေပြီးတော့လူငယ်တမ်းမဲ့ပြိမဲ့ကမ်းမဲ့ဆိုရင်အလူကန်ရှိတဲ့နေရာသွားသေးတာကိုအဲဆိုပင်မန်းတာပေါ့အဲကြောင့်သူကကျမ်းနေတဲ့ဝိဘက်နဲ့ကရိယာကြတော့နူးညံ့တယ်တဲ့ဒါဆိုရှင်ပြန်ဒီတော့ကုသိုလ်လည်းနေရာတော့မှလားပြောမယ်အကုသိုလ်နဲ့ရှင်ကုသိုလ်ကောင်းတယ်လောက်ပါဒါမဲ့ကုသိုလ်လည်းပဲကရိယာနဲ့ရှင်းမယ်ဆိုရင်ကျန်တယ်ကရိယာဆိုရဟန္တာဖြစ်တာကိုပြောတာအဲကြောင့်ကုသိုလ်လိုချင်တဲ့စိတ်နဲ့မလောက်နဲ့လွတ်ချင်တဲ့စိတ်နဲ့လုံးတကယ်ချမ်းသာတဲ့ပုဂ္ဂိုလ်ပြောဖြစ်မှာပေါ့ရှင်မြတ်ရဲ့ဘယ်တော့ဖြစ်မှာလဲလို့မေးအောင်မှာ
လူတွေကလေရမယ့်ဟာကိုပါမေးတယ်ဟုတ်ပြီဘယ်တော့အိမ်မှာလဲအိမ်ရဝင်တဲ့အချိန်တော့ဘယ်ဆိုပြောလို့ရတာအိမ်ပြောတဲ့အချိန်ပြောလို့မရဘူးသူအိမ်ပြောတဲ့အချိန်ပြောမှာပေါ့မင်းဘယ်တော့အိမ်မှာလဲငါ9နိုင်တော့အိမ်မှာမင်းဘယ်တော့အိမ်ပြောမှာလဲမင်းလို့လုပ်မှာလေကိုစိတ်နဲ့ကိုအိမ်မှာတောင်မှဘယ်ချိန်အိမ်ပြောမယ်ဆိုတာပြောလို့မရရင်အကြောင်းကြောင့်ဖြစ်လာမယ့်အကျိုးတွေကိုဘယ်တော့ပြင်မှာလဲပြောလို့ဘယ်ရမှာလဲဗျာအဲကြောင့်အကျိုးကိုတော့မျှော်ကိုနေနေဗျာအကြောင်းကိုသာကောင်းလောက်ကြအကြောင်းကောင်းရင်အကျိုးကကောင်းတာပါပဲဒါပေမဲ့အကြောင်းကြောင့်ဖြစ်လာတဲ့အကျိုးမှန်သမျှလည်းပဲအကြောင်းနဲ့မကင်းနိုင်ဘူးလို့ကျန်တယ်အဲဒါကြောင့်ကရိယာယန္တာပြောင်းတာကြိုးစားကြယန္တာဖြစ်ပြီဆိုတော့အမြတ်ဆုံးပါပဲညဉ့်ဆုံးပါပဲနော်ယန္တာဖြစ်ဖို့ဆိုလည်းပဲကိလေသာကင်းစင်တဲ့စိတ်နဲ့ကြိုးစားဖို့လိုတာပေါ့နော်ဒါကြောင့်တရားချစ်တဲ့သူတို့များနေနဲ့မိမိတို့ဘဝရှင်သန်စဉ်ကာလမှာဒါနသီလဘာဝနာကိုကုသိုလ်များကိုလုပ်တဲ့အချိန်တိုင်းမှာရကျင်တဲ့စိတ်နဲ့မလုပ်ဘဲနဲ့လုပ်ကျင်တဲ့စိတ်နဲ့သာလုပ်နိုင်ကြပါစေလုပ်ကျင်တဲ့စိတ်နဲ့လုပ်ပြီးတော့သစ္စာတရားများကိုသိရှိတယ်တရားစာရှိတဲ့အရိယသူတော်များမျက်မှောက်ပြုဖြစ်တဲ့နိဗ္ဗာန်ကိုလင်းမြန်စွာမျက်မှောက်ပြုနိုင်သောသူတော်များဖြစ်ကြပါစေကုန်သတည်းဟောတရားနာတဲ့ဉာဏ်စီရန်တေချာကျူဟောတရားနာတဲ့ဉာဏ်စီရန်တေချာကျူဟောတရားနာတဲ့ဉာဏ်စီရန်တေချာကျူ